ဆင်မကျော်မျိုးဘုဂုဓမ္မယတနာကကမ္မထာနာစရိယဆရာတော်ဥဒ္ဓမတ္တာ7ရက်4လ96ခုနှစ်ညနေပိုင်းဆင်မကျော်မျိုးဘုဂုဓမ္မယတဓမ္မယုံနဲ့ဟောကြားတော်မူသောခန္ဓာညာယောဒိဋ္ဌိပြုတ်တရားတော်ကာဝေမကျက်ဘုရားပဲနှလုံးသွင်းချက်ဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့အလိုဆန္ဒတော်သိပြီးဘုရားထားတော်မူခဲ့တယ်ဓမ္မခန္ဓာတော်လေးကိုဆရာလုပ်ပြီးထိုးထိုးထွန်းထွန်းခန္ဓာဉာဏ်ရောက်သစ္စာဆိုင်အောင်အလုတ်ရှင်မှန်းသွားအောင်ဒီအဆုံးမပြီးသွားတဲ့ကျေးဇူးတော်ရှင်မဟုတ်ဘုရားတော်ဘုရားရဲ့ဥပဒေပြဥထိတ်ထားပြီးတော့တဲ့ဒီနေ့ဒိဋ္ဌိသတ္တနာသတ်ကိုခွဲခြားပြီးတော့ပြောရမယ်နေ့ဖြစ်အောင်မဲ့လူချင်းတခြားသားမှလားဒိဋ္ဌိသတ်ရမှာဒီအထက်မညာဘုံညာနေလို့ခြင်းတခြားတတ်ရမှာလားတဏှာတတ်ရမှာလားဒီရန်သူကိုအကွက်ကြတတ်ရင်တော့ရန်မငိမ့်ဘူးလားဒီရန်တတ်ရင်တော့ရန်ငိမ့်ပါလားရန်ပွားပါလားဒီအောက်မဲ့မရလေးတဲ့ပုဂ္ဂိုလ်ကဒိဋ္ဌိသာကျူးစားရမယ်နော်အောက်မဲ့ရပြီးသားပုဂ္ဂိုလ်များကအထက်မညာဘုံညာလို့ခြင်းတဲ့ပုဂ္ဂိုလ်ကတဏှာသတ်ကိုကျူးစားရမယ်လို့ဒီလိုဆရာတော်မင်းကအမိတ်ရှိသွားတယ်ဟုတ်တယ်မဟုတ်လားဒီတော့ဝိသုဒ္ဓိမေတ္တာဆရာကြီးများကလည်းမှန်ကန်ပါတယ်တဲ့ဒိဋ္ဌိပါဏနာပါဏတိတဏ္ဍောတေနဝုရှေရိတဏ္ဍောတေနဝုရှန္ဒာနတိဒုက္ခပမုစရိဆိုပြီးဒီဒိဋ္ဌိသပြီးမှတဏ္ဍသသဖွေရာအတွက်ဒိဋ္ဌိဒီဟုသောတရားစီတတ္တဝါတွေကိုချီနှောင်တုတ်ဖွဲ့တဲ့သဘောမရှိဘူးလားဒီတဏှာကရေမမျောဘူးလားကျိုးတုပ်ပြီးမျောတဲ့ပုဂ္ဂိုလ်ဟာတောင်ကန်းတွင်ညာတော်လေသူခိုးနာခွင့်ရပါမလားတခြားကြောင့်လားကျိုးတုပ်ခံရလို့လားဩဒါဖြင့်ရေရှိရင်ဝဲဩကာဆိုတာမတွေ့ရဘူးလားဒီဝဲဩကာထဲမှာဘုန်းကြီးတို့တရားဓမ္မတွေလွတ်လွတ်လပ်လပ်လဲရတာလားကျိုးတုပ်ပြီးလဲရတာလားကျိုးတုပ်ပြီးလဲရမတ်တက်ကနေအာယုသောဘာတိဟူသောလှံချက်ကြီးကမထိုးဘူးလားဒါဖြင့်ဒီပုဂ္ဂိုလ်အနေဖြင့်အနေကောကောင်းသလားအနေဆိုးသလားနောက်ဆုံးလှံချက်မိပြီးတော့လည်းအစီကောင်းလားအစီဆိုးလားဩဒါဖြင့်အနေဆိုးအစီဆိုးမှလွတ်မြောက်ခြင်းရဲ့ဒီတရားလောကမှာလားဒိဋ္ဌိကျူးအရင်ဖြေရမှာလားဒိဋ္ဌိကျူးပြီးသွားရင်ဘုန်းကြီးတို့တရားဓမ္မသည်ဒီဘလောက်ပင်တနာကကြီးစဉ်းညာတော်လဲတောင်ကန်းကိုမိကိုရမရဘူးလားရရင်ဖြင့်ဝဲဩကာတွေရောက်เสียလူသေးလားဝဲဩကာတွေမှာမရောက်တော့လှန့်ချက်မိเสียရှိရလားအဲဒါကြောင့်ဝိသုဒ္ဓိမေတ္တာဆရာကြီးများကအေးဒိဋ္ဌိရင်သတဏ္ဍနောက်ထသဆိုတာဒီပါဠိတော်ကလာတာပဲဒိဋ္ဌိဗန္ဒနာဗန္ဒတိတဏ္ဍသောတေနဝုရှေရိတဏ္ဍောတေနဝုရှန္ဒာနတိဒုက္ခပမုစရိဆိုတဲ့ဒိဋ္ဌိကျိုးကဘုန်းကြီးတို့တရားဓမ္မတွေမှာရထားတဲ့ခန္ဓာကတခြားလား၅ပါးရှိတာလား၅ပါးရှိတာเนาะဩ၅မျက်စိ၅နား၅ဆံပင်ဆိုရင်တခြားလားယုတ်တရား၅လုံးတာလားဩယူပန်အတ္တတော်သမနုပ္ပတိဆိုတော့ကိုယ်သူများကျိုးနဲ့တုတ်တာလားကိုယ့်အကူကျိုးနဲ့တုတ်တာလားဘုရားဆူဆူကကျိုးဖြီမပေးဘူးလားဘုရားဤတပည့်သားဖြစ်တဲ့အရိယသူတော်ကောင်းတွေကလည်းကျိုးဖြီမပေးဘူးလားသို့သောဘုန်းကြီးတို့နဲ့တကွာဘုန်းကြီးတို့တရားဓမ္မတွေကကျိုးဖြီတာကြိုက်တာလားကိုယ့်ကိုယ်ကိုကျိုးတုတ်ရတာကြိုက်နေတာဘလို့ဆူအနမတကသံယုတ်ပါဠိတော်ကြတော့ဘုရားကခန္ဓာ၅ပါးကခြိတိုင်းกว่าတဏ္ဍကကျူဒိဋ္ဌိရဲ့လေပါအကျမ်းမြင်နေတဲ့ပုဂ္ဂိုလ်ဟာခွေးနဲ့တူတဲ့တောင်နိုင်နေဗျာစဉ်းစားနော်ဒါဘုရားပါဠိတော်အနမတကသံယုတ်ပါဠိတော်မှာခန္ဓာ၅ပါးခြေတိုင်းကြီးနဲ့တူတယ်ဟိတဏှာကျိုးနဲ့တူတယ်ကွာဒိဋ္ဌိရဲ့လက်ဘက်နဲ့တူတယ်အဲဒီလက်ဘက်နဲ့စွန့်နေတဲ့ခွေးဟာအကျမ်းမြင်နေတဲ့အတုတဝါပုထုဇဏောတဲ့ဒါရင်ခါတဲ့လက်ဘက်ကလည်းမပြုတ်ကျိုးကလည်းတဏ္ဍာတိုင်ကလည်းခိုင်လိုက်တာလုံးနေတာခုနိတူပဲတဲ့ဒါဝိသုဒ္ဓိမေတ္တာဆရာကြီးများကဘုရားရဲ့အနမတကသံယုတ်ပါဠိတော်ကဟာကိုမိပြီးတော့ gain ယုတ်တရားကိုငါလုံးတော့သူများကျိုးနဲ့လုံးတာလားကိုယ့်ကိုကျိုးနဲ့လုံးတာလား
ိနေအောင်လုပ်တာနော်ငါလည်းပဲငါချီပဲငါသွားပဲငါဆံပဲမယ်ဆံမင်းရခင်ဗျားတို့ခေါင်းပေါ်မှာရှိတဲ့ဆံပင်ရည်သွက်ခြင်းသုံးကလေးနဲ့6တန်းရှိတယ်ဆံတပင်အကျွတ်မခံနိုင်ဘူးဆိုတော့တပင်လိုက်တပင်လိုက်မှာဒိဋ္ဌိမရှိဘူးလားရှိတယ်စဉ်းစားငါချမ်းသာတာများ तू ကဘယ်လိုတွေအော်ငါဆင်းရဲပြီမဲ့ दुनिया အောက်တော့အကြမခံဘူးအချမ်းသာတာကတခြားလားဒုက္ခဝေဒနာလားအဲငါချမ်းသာတာ तू ကဘယ်ဘယ်လူညာလူငါပဲဆင်းရဲပြီမဟိဘဒုအောင်မှာအကြမခံဘူး तू ကမရှိမရှားပါဆိုတော့လေဥပေက္ခဝေဒနာငါမလုပ်ဘူးလားဒါယဝေဒနာအတ္တတော်သမလုပ္ပတ္တိဆိုတော့ခမားတို့လည်းဟိယုံနာဆိုတဲ့ခန္ဓာ၅ပါးရှိတာဒါဝေဒနာကိုငါလုပ်တော့လေဒါသူများကျိုးနဲ့တုတ်တာလားကိုယ်ကိုကျိုးနဲ့တုတ်တာလားဒီနေ့အချိန်ပေါင်းဘယ်လောက်လဲအမလီစိနေအောင်တုတ်တာနော်အလတ်မရှိဘူးညာစဉ်းစားပါဒါအမတန်ပညာကြီးတဲ့ဘုရားလူကြီးတဲ့တက္ကသဆရာကြီးတွေကအမင်းရှိတာနော်ဂိုင်းပညာဆိုတာကလည်းဟိတို့ကတက္ကပြောရင်သိအောင်မှတ်မိတယ်ကွာနှခါမပြောနဲ့အောင်မယ်ဒီလူများတောင်းလာလင်ညာမှတ်တာလေတင်ညက္ခဏာမှတ်တတ်တဲ့သဘောအဖြူမနီမစိတ်မသားမသမီးမရှင်မမျိုးမငါမသူမဆိုတာဒါတခြားလားတင်ညက္ခဏာလားတို့ကတခါပြောရင်သိအောင်မှတ်မိတယ်ကွာနှခါမပြောပါနဲ့အောင်မယ်ဒီလူများတောင်းလာလေငါလူစီနာကောင်းတာရှားသမ်းပါဆိုတော့ဟောဒီသင်္ခရခန္ဓာကိုငါမလုပ်ဘူးလားလို့ရင်သူများကျိုးနဲ့တုတ်တာလားကိုယ့်ကိုယ်ကျိုးနဲ့တုတ်တာလားငါစိတ်မစမ်းနဲ့တော့အမှန်တန်လည်းပြောလည်းပြောတယ်ပြောရုံနဲ့မဟုတ်ဘဲနဲ့စိတ်ကလည်းအေးယူရဲယူရဲဆိုတော့ငါစိတ်မစမ်းနဲ့ဆိုတော့စိတ်နဲ့ငါနဲ့မပြောဘူးလားဒီတက္ကရာဒိဋ္ဌိလည်းဖြစ်တယ်အုတ်စီရဒိဋ္ဌိလည်းဖြစ်တယ်စဉ်းစားပါဒီလူတရားတို့ဒီနာမှာကိုယ်အပြစ်တင်တာဘေးတင်တာသိမှဘေးလွတ်တာရှောင်းရမှာပေါ့ဘိသင်နာမသိတဲ့ပုဂ္ဂိုလ်ကဘေးလွတ်ရရှောင်ညွတ်မှာမလားဒါဖြင့်ခန္ဓာ၅ပါးကျိုးနဲ့စီအောင်တုတ်ပြီးဌာနကနေပြီးတော့ရစရာယူစရာပေးစရာပြောစရာဆိုစရာတွေးစရာမင်းလေးဌာနကြီးပြောလိုက်တာဗျာခင်ဗျားတို့အရှိအလူကအနောက်သွားနောင်အလူကမြောက်သွားအနောက်ကလူကအရှိလာဆိုတာလေဘယ်သူပြောတာတို့ဌာနကြီးပြောတာဌာနကတွေးကျင်တယ်အလွန်တွေးကျင်တာဟုတ်တွေးစရာရှိရင်အများဆုံးတွေးကျင်တော့တာတဏှာကြီးကမျောမသန်ဘူးလားတဏှာကြီးကမျောလိုက်တော့ဝဲဩဃထဲမှာမရောက်ဘူးလားရောက်သွားတယ်ငါဘအယုံကာမဂုဏ်ဝဲထဲရောက်သွားတာဘူးညဟုတ်လားခင်ဗျာမြင်ကြရှိတဲ့နေရာတွေမရောက်ဘူးလားရောက်သွားလားဂိုင်းဝဲထဲရောက်တော့ဝဲလဲ့တယ်လို့မခံဘူးလားဒီပုဂ္ဂိုလ်ကလွတ်လွတ်လပ်လပ်ကျွတ်တုတ်ပြီးခံရတာလားသာသူများဖြစ်ဖြစ်လာတဲ့ဒိဋ္ဌိကျိုးမပြုတ်တဲ့ပုဂ္ဂိုလ်ရဖြစ်စင်လာစဉ်းစားပါဒါကြောင့်ခင်ဗျားကဒိဋ္ဌိအရင်ဖြုတ်ပါကွဖြုတ်ပါကွလို့ခန္ဓာကနာသတိပေးနေတာသာမြင်ညာလို့မယူနဲ့ဘုရားအလွန်ကြည့်ကြတဲ့သဗ္ဗိတဉာဏ်တော်ကြီးနဲ့အမိန့်ရှိတာအဲ့ဒီဉာဏ်တော်ကြီးကိုတစိတ်တည်းသာမိတဲ့အေးတခါကြာကြီးတွေကျေးဇူးတော်ရှင်မုဂုတ်ဆရာတော်ဘုရားကြီးတွေကဒိဋ္ဌိရင်ဖြုတ်ပါကွဒီပြင်ကိစ္စနောက်ထားလုပ်ပါသာယသမီးဇီဝကြီးမလုံနဲ့လို့မဆိုဘူးနောက်ထားလုပ်ပါအခုတော့သာယသမီးဇီဝကြီးကရှိကဒိဋ္ဌိကလုံးဝမပြုတ်ဘူးဒီတော့ဒီပုဂ္ဂိုလ်နေတော့လေကျိုးတုပ်ပြီးရင်မျောပြီးနေရတော့ရောက်ရမှာလေကိုယ်တော့ဝဲထဲမှာကာမောဂါဆိုရင်ငါးပါးအယုံကာမဂုဏ်ဝဲထဲမှာသင့်တဲ့အစင်းနဲ့တူရင်ဝင်းမြောက်တဲ့ဝေဒနာလေးမပေါ်ဘူးလားဩဝေဒနာလှမ်းချက်မိပါမမီဘူးလားမေးလား gain မသိတဲ့ဆင်းနဲ့တွေ့တော့ဒေါမနတာမဖြစ်ဘူးလားနာဒေါသလှန်ကျက်မမီဘူးလား gain အစင်းနဲ့မျိုးလုံးနဲ့တွေ့ရင်ဒါမြင်စိတ်ပေါ်တာမသိတော့လဲမောဟလှန်ကျက်မမီဘူးလား gain ထုံလေးတူပဲသဘင်တဲ့အတန်လေးကြားလိုက်ရင်ကိုနှစ်သက်တဲ့ပုဂ္ဂိုလ်ရဲ့သဘင်တဲ့အတန်ကြားလိုက်ရင်ဟောတဏှာမဖြစ်ဘူးလားဟိုကိုမသိတဲ့ပုဂ္ဂိုလ်ရဲ့အတန်ကြားလိုက်ရင်အမလီငှက်ဆုံးထိုးသလိုပဲဒီ ਧੰ ကြားလိုက်ရတာစိတ်ကိုပြတ်သွားတာပဲဆိုတော့ဒေါသလှန်ချက်မမီဘူးလား။ gain နားနဲ့အတန်နဲ့တိုက်လို့ရှိရင်ဗာစိတ်ပေါ်တော့။အဲဒါခန္ဓာပေါ်တာမသိတော့မောဟလှန်ချက်ပေါ်ပြ။ဝဲကလည်းလက်လက်ရောက်ရတဲ့လှန်ချက်ကတခါတည်းတွား6ပုံမှာ
ဒီသူ့တော်ရဲ့နဲ့သူ့အလုံးအာယုံမှာလမ်းချက်ကမမီဘူးလားဒါပြန်လောဘလမ်းချက်မိသည်တခြားလားပြိတ္တာလမ်းလားဒေါသလမ်းချက်မိသည်တခြားလားငရဲရောက်တဲ့လမ်းလားမောဟလမ်းချက်မိသည်တခြားလားတိရိစ္ဆာန်ဖြစ်တဲ့လမ်းလားဩဒါပြန်သေးတဲ့ပုဂ္ဂိုလ်တွေလမ်းချက်လွတ်တဲ့ပုဂ္ဂိုလ်များတွေ့ပါလူသသိန်းစီလူသူတိတယောက်မရောက်ဘူးကွာအကုန်ပင်သွားတာပဲဆိုတာလမ်းချက်မိသေးတာကြီးခင်ဗျားတို့ပို့ခဲ့ရတဲ့အတုပါရီပြန်တွေးကြည့်ပါလှမ်းချက်လွတ်သေးတာလားလှမ်းချက်မိသေးတာလားဟိုးခင်နဲ့မင်းနဲ့ပုဂ္ဂိုလ်ကြီးမြင်နေရတော့လောဘလှမ်းချက်ပေါ့အဲ့ဒါတွေနဲ့ခွဲရတော့မယ်ဆိုတော့ဒေါသလှမ်းချက်မိတာဒါခင်နဲ့မင်းနဲ့ပုဂ္ဂိုလ်အကြောင်းပြုပြီးပေါ်တဲ့တွေးစိတ်တွေကလည်းဒါခန္ဓာတွေပဲမနောဝိညာဉ်နဲ့ခန္ဓာပဲဒါတွေမသိတော့လို့မောဟလှမ်းချက်မမိဘူးလားမိတာဒါရင်ဒါဖြင့်ဒိဋ္ဌိကြိုးတုတ်ခံရတဲ့အတွက်တဏှာကြီးကမျိုးလို့ဝဲရဲရောက်လို့လှမ်းချက်ကရောက်ရမှာတခါတည်းခင်ဗျားတို့တွာရ6ပေါ့မှာယူပါယုံဆင်းရတဲ့လှမ်းတစ်ချက်ပဲသတ္တယုံကလည်းလှမ်းပဲကန္နာယုံကလည်းလှမ်းပဲရတ္တယုံကလည်းလှမ်းပဲဖွတ္တပါယုံကလည်းလှမ်းပဲဓမ္မယုံကလည်းလှမ်းပဲအဲ့ဒါကိုခင်ဗျားတို့လက်ပတ်ပြီးထုခံရတာကိုမူကမိုက်ခံနေပဲဝဲကလည်းလဲရလှမ်းချက်ကလည်းမိရဒီဖြစ်ရအကိုင်းအဖြစ်ကောင်းလားဖြစ်ဆိုးလားတခြားကြောင့်ပြရတာလားကျိုးမပြေလို့တွေ့ရတာ။ဟဲ့နောက်ဆုံးလမ်းချက်မိကြတော့လေဘယ်လေးပါးရောက်တယ်ဆိုတော့အတိစုပေါ့ဗျ။ဒါဖြင့်ဒိဋ္ဌိကျိုးမပြေရင်နေရလေအနေစုသိရတော့လေအတိစု။ဒါဟိုခတ်ကြမ်းကြမ်းပြောတာလားဖြစ်စဉ်ကပြောတာလားဖြစ်စဉ်ကပြောတာနော်။ဒါဖြင့်ဒီဒိဋ္ဌိကျိုးပြီးသွားရင်ဘလောက်ပဲတဏှာရည်စည်းသန်းတော်လေဒီတောင်ကမ်းမှာမိကိုစရာမရဘူးလားဒီတောင်ကမ်းမိကိုစရာရှင်ဝဲဩဃာတွေရောက်ဖို့လူသေးလားဝဲဩဃာတွေမှမရောလှမ်းချက်မိပါမလားဩဒါကြောင့်ဒိဋ္ဌိပြုံးမှမင်းတို့ဘယ်လေးပါးလွတ်မယ်ဆိုတာအဝိတုဒ္ဓိမဲ့တက္ကသဆရာကြီးများမိတ်ရှိတာသိမှန်တာပဲဗျာဘုရောကျွတ်တော့ကျွတ်ဒုက္ခရတယ်လည်းမသိရင်မျောတာလည်းမမိမသိလှမ်းချက်မိတာလည်းမသိလမ်းကျမ်းပြီလူသေးသွားတော့လေ gain ဟောသာခင်ရတန်လားသမိခင်ရတန်လားပစ္စည်းခင်ရတန်လားနဲ့ဟမ်ခင်နဲ့မင်းနဲ့ပုဂ္ဂိုလ်တွေတန်လားနဲ့သိရတော့ဒီကြားတဲ့သိရတော့စိတ်ချမ်းသာမလားဆင်းရဲမလားခင်နဲ့ပုဂ္ဂိုလ်တွေနဲ့ခွဲရတော့မှာဘူးခွဲကြီးခွဲရတော့မယ်ဆိုတော့ခုခဏလေးခွဲတာတောင်မှဟမ်သူဆယ်ရက်ကလေးခွဲတာတောင်ခင်ဗျားတို့အလားရှင်းလန်းနဲ့ပြာရှင်းလန်းဘယ်နဲ့ဆွမ်းမှာစင်စားစင်စားခိတ္တရာကြီးကြီးခွဲခဲ့ရတာဒီကံပြတ်မှုသိဘူးခွဲရတာငါအပြန်ကြရင်ရှင်လန်းကတတ်တော်မှာဘာလို့လှန်ဒုက္ခညင်တာဟုတ်ဟိုရောက်ရင်နာကထိုးတော်ပါလှန်ချက်ကမမီဘူးလားမိပါလားဝဲရောမလဲဘူးလားမလီအဲ့ဒီနေရာမှာပြန်ညင်တာအံ့လို့မဆုံးဘူးကြာမပြန်ညင်းနေကြတယ်ဒီနေ့6ခေါက်လောက်ပြန်နေလားမမြင်တော့မဟုတ်ဘူးမျက်စိကြည့်နေတာမြင်တော့မနေ့2ခေါက်လောက်ပြန်နေနေ့လည်း2ခေါက်ညနေကျတော့2ခေါက်ညကျတော့2ခေါက်6ခေါက်လောက်ပြန်နေအဲ့ဒါကိုကတော့ပြောခြေတော့ကရွတ်တိုက်ပြီးပြန်တာပို့ဖို့ပါပါပြန်တာမဟုတ်ဘူးဟင်ဘာလို့ခင်ဗျားမင်းဆရာကြီးတဲ့နေရာမသွားရင်အင်းဘယ်လိုဖြစ်ပါလိမ့်မယ်ဘယ်လိုနေပါလိမ့်မလို့မြင်တော့မြင်ကျင်သေးတယ်သူတို့တန်လေးနဲ့ကြားကျင်သေးတယ်ဦးဆရာတင်ခရတို့သိစိတ်နေတာဗျဥဝိကဖြစ်နေတာကာယဝိကကာယဝိကဆိုကိုယ်ချမ်းသာခြင်းပေါ့ဗျကိုယ်ချမ်းသာခြင်းဖြစ်တော့စိတ်ချမ်းသာခြင်းရတယ်ထိုက်တယ်လို့မရဘူးလားဂိုင်းအဲ့ဒီနေရာနေပါတော့လားလို့ဆိုတော့ဒီစီမားဘုန်းကြီးပြောပြောနေတာတပည့်တော်ကလူတွေဖျက်အော်လာတော့လားလူဆိုတာအရှင်ဖျားအရှင်ဖျားတို့လူကိုတန်းဖို့ကိစ္စအတွက်တပည့်တော်တို့ရွေးချက်တွေရှိပါနဲ့ဟိုမဆူနဲ့မတန်းနဲ့အဲ့ဒီကမနေနေပြီးတော့ဒိဋ္ဌိကျုပ်ပြီးမှပြန်မလာလို့ပြောရင်ဘယ်လိုပြောမလဲညသိခင်ဗျားဒီတဲ့အသက်ကြီးဆုံးမလို့မရအောင်ဘယ်လိုလဲ
ဇူတန်နဲ့ပြန်မှာဒီကျိုးကလည်းအလွန်ခိုင်တာနော်ရှင်းထားလိုက်တဲ့ကျိုးကငါသားငါသမီးပြန်လို့ရှိရင်အိမ်ပေါင်းများအဝင်လွဲအောင်ပါလားကိုတကားကျဲဆရာတော်ကပြီးတယ်လေအိမ်ပေါင်းများအဝင်လွဲအောင်ပါလားတဲ့အိမ်ပြန်လို့ရှိရင်မလွဲဘူးတန်းကနေပဲကိုယ့်အိမ်ကိုယ်ရများကြတော့မှတ်ပြလိုက်တာစဉ်းစားအဲဒီတော့လူသတိသိလို့သူတည်တယောက်မရောက်ဘူးကွာအကုန်ပေသွားတာပဲဆိုတာဒီဖြစ်စဉ်နဲ့တွေ့တော့မှသိမှန်တာကျိုးကလည်းဒုက္ခနဲ့တဏှာကလည်းမရောရဲ့ရောက်ရတယ်ဝဲရလှဲလို့ဝဲတယ်ရိုးရိုးလှဲတာမဟုတ်လှမ်းချက်ကလည်းမီးသေးတာဟုတ်တွေ့ပြီဆိုရင်အိမ်မှာတွေ့ပြီဆိုအချင်းပြေတာတွေ့ရင်ခင်ဗျားတို့ကအာဝဲမြောက်တဲ့လောဘလှမ်းချက်ကလေးပေါ့ဗျာဟုတ်လားအချင်းပြေတာတွေ့ပြီဆိုဒေါသလှမ်းချက်ကတခါတန်းတူတာပဲဟုတ်လားအော်ဒီနေရာမနေကောင်းတဲ့ရပ်ပါလားလို့မသိတော့လဲမောဟလန့်ချက်ကမမိဘူးလားခင်ဗျားတို့အိမ်နေတဲ့ဥစ္စာပฏิဥပါဖြစ်ကြလားဘယ်ဖြစ်မလဲဗျကိလေသာပွားနေတာဟင်ဒီလိုဆိုရင်ရှင်ဗျာဒီဘုရားလုပ်ကြည့်လို့ออกมาလားဆိုတော့မဟုတ်ပါဘူးကိုယ်ကိစ္စပြီးပြီဆိုတော့လုံတာပေါ့ကူခင်ဗျားတို့ကိစ္စကဟုတ်လားဒိဋ္ဌိကျိုးကပြီးပြီလားဟာကိုယ်ကိစ္စကလည်းမပြီးဘူးသူများကိစ္စလည်းဇောဦးပဲဆိုတော့စဉ်းစားကြည့်ကိုကြီးကမသိတာကိုကြီးကိုသိတဲ့ဘုရားကိုယ်ကိစ္စပြီးမှသူများအရင်ဆောင်ရမှာဘုရားကိုရမကြီးကြီးပါလားဘုံတော်ပေါ်စီရမုတ်တော်မောစီရဆိုတဲ့ဥစ္စာသူတစ္ဆာသိပြီးမှသူများသိမှာกว่าသူလွတ်မြောက်ပြီးမှသူကလွတ်မြောက်တဲ့နေရာပြနိုင်မှာဟောသူကြည့်ကြတော့ရှင်ဆရာတော်ဘုရားကြီးတို့လည်းသူကိစ္စပြီးမှသူကကိစ္စဆောင်ရွက်တာဒီတော့ဘုန်းကြီးတို့ဒကာရမတွေကအဲကိုပြေကိုကိစ္စကမပြီးသေးဘူးသူများကိစ္စဆောင်ရရတာနဲ့ဝင်ဖို့ဝင်စိတ်ပြီးဝင်ပြီးပြီးသေးပါပဲသာဝန်တမီဝင်ရှူဝင်မျိုးဝင်စုံလို့ပေါ့ဗျာဝင်တော့နေရနေတာမှမဟုတ်ပဲခန်းထားရတာဒကာလီသက်ပန်းတောင်ချစဉ်းစားဒီတော့ဘုန်းကြီးတို့ဒကာရမတွေကိုအဖြစ်ဆိုသိမှအဖြစ်ကောင်းပဲပြောင်းကျင်မှာမို့လို့ဝိတ္တုတိမေဒေတာဆရာကြီးတွေဟာဣဒိဋ္ဌိပါဏနာပါဏတိတဏ္ဍသောတေနဝုရှရိတဏ္ဍသောတေနဝုရှန္ဒာနာတိဒုက္ခပမုစရိဆိုပြီးတော့ဒိဋ္ဌိယသတ္တဝါတွေကိုချီနှောင်တုပ်ဖွဲ့ပြီးတဏ္ဍကရည်မျောတယ်กว่าခင်ဗျားတို့ကိုယ်အိမ်နေကုန်ဟုတ်လားညကြမှာအပန်းပြေလေးနေရတာနေ့လေဆိုရင်မလီလှမ်းမရတာရှိလားမရှိဘူးလားပြင်းနေရတာဟုတ်တဏ္ဍရည်မျောတော့ဘလူနဲ့တွေ့ကျင်နဲ့ဘဝနဲ့ပြောကျင်နဲ့ဆိုကျင်နဲ့လှုပ်ကျင်နဲ့ကိုင်ကျင်နဲ့တိုင်မြင်ကျင်နဲ့ညီနိုင်ကျင်နဲ့မလီကိစ္စတွေကများမြောင်လိုက်တာမပြောနဲ့အဲတဏှာကြီးကပြောလို့ပြေးရတာခင်ဗျားတို့ကနှီးနှီးပြေးရတာလားအမြန်ပြေးရတာလားအမြန်ပြေးရတာလမ်းခလုတ်တိုက်နေမလီပြောများနေသလားလို့တော့အောင်းမိတာစဉ်းစားတို့တို့ကကြောက်စရာကောင်းတယ်နော်တဏှာကြီးကြီးရဲ့တန်လုံးတော့ဒါကြတဲ့ခင်နဲ့မင်းနဲ့ပုဂ္ဂိုလ်နဲ့တွေ့ကျင်နေသောဟာကြီးနေတာဦးလမ်းခလုတ်လိုက်တာတောင်ချိန်မှာ꽌တာတော့မသိဘူးဟိုတွေ့ကျင်နေစရာအရောက်သွားကျင်တော့တာပဲဟိုတွေ့လည်းတွေ့ပါရဲ့တခါတဲ့အခါတဲ့ကောင်းတဲ့သတင်းကြားရင်လည်းတော်သေးရဲ့မကောင်းတဲ့သတင်းကြားပြီးဆိုရင်အဲတခါတဲ့မိုင်းကြီးချတော့တာပဲစဉ်းစားဒါဆိုဒိဋ္ဌိကျုပ်ပြုတ်သွားရင်ဒါခမလို့အပေလေးပါလားဇတုဝပါရိစ္ဆဝိပ္ပံဘုဒ္ဓစေစာပြီဌာနဤအဘဘကတုံယရဏသုံးမှာမလားဘူးလားဒိဋ္ဌိဝိသိကိစ္စသီလပရမာသဒီတရားသုံးမှာပယ်ပြီးမကောင်းရာ6ဌာနရပ်ပြစ်ရှင်ပါမရောက်တော့ဘူးရခမလို့ခုပြည့်စုံမှဆင်းမာလေးတာကြည်တာဘဝတန်တရားမှာကျွတ်တို့မှာဆင်းရနေခရာကြီးပဲဟုတ်လားအဲ့ဒီသောတာပန်တည်သွားပြီဆိုရင်ဂုဘွားနဲ့ခင်ဗျားတို့တဘွားနဲ့တဘွားအရှင်တန်းမြင့်သွားမယ်။ကိလေသာထူပြောတော်မှသို့သောခုနှစ်ဘွားနဲ့ရှစ်ဘွားမကူဘူးကွာလို့ဘုရားကသေချာဟောတာ။ဒီတော့ယရနာအရှင်မရရင်ခင်ဗျားတို့အတုခိုင်းတာနဲ့အမိုးဆိုင်မှာယရနာရှိကိုတဏှာကမြင်လား။မမြင်ဘူးပြညာကမှမြင်တာ။ခင်ဗျားတို့အတုကိုခံအဲမရရကျူးစခိုင်းတာတဏှာဗျဟင်ဒါကလည်းမလိသားရဏသမီးရလိမ္မာတော့လည်းလိမ္မာလို့ဘူပြီးခက်သေးမလိမ္မာတော့လည်းမလိမ္မာလို့ဘူပြီးဆိုးသေးတယ်ကဲ
ဘယ်ချိန်ညာငါတို့လှန်ချက်လွတ်လို့ဝိပဿနာလုပ်တဲ့အချိန်မှာလှန်ချက်လွတ်နေဒီချိန်လှန်ချက်လွတ်တာပဲဘာလို့ဆိုတော့ပေါ်ရဖြစ်ပြရှုနေတော့ဘယ်လိုလှန်ချက်ကယူထိုးနိုင်မလဲငါများတို့အဲ့ဒါအချိန်မီဝိပဿနာအလုပ်လုပ်ရင်လုပ်မလုပ်ရင်ငါများတို့လှန်ချက်မိမှာဒီမျက်စိနဲ့ဆင်းတဲ့တိုင်းမြင်စိတ်ပေါ်တာဒါခန္ဓာပေါ်တယ်လို့သိရင်သိမသိရင်ဉာဏ်လူချင်းဆိုလောဘလှန်ချက်မိတာမြင်လို့မကျင်တာဘူးဆိုဒေါသလှန်ချက်မြင်တာခန္ဓာပေါ်တာမသိဘူးဆိုမောဟလှန်ချက်အဲလောဘလှန်ချက်ကပြိတ္တလှန်ဒေါသလှန်ချက်ကငရဲရောက်တဲ့လှန်မောဟလှန်ချက်ကတိရစ္ဆာန်ဖြစ်တဲ့လှန်လို့တက္ကထာဆရာကြီးတွေကအမိန့်ရှိတာတော့လူတသိသိလို့သူကတိတယောက်မရောက်ဘူးကွာအကုန်ပင်သွားတာကွာဒီလှန်ချက်ကမိနေတာဝိပဿနာမဲ့ကကင်းစိတ်နေတာကိုဘုန်းကြီးတို့ဘုန်းကြီးတို့တရားဓမ္မကြီးခင်ဗျားတို့လောကီယတနာအဘိညာမရလို့ကဘဝတန်ကြာမှာဘုရှိတဲ့စီစိမ်နဲ့အစာပေါင်းတိမ့်တန်းကလေးမကကြောရတဲ့တစ်ခေတ်ကြောကြီးကြီးလည်းဖြစ်ခင်လာပါပြီဆိုတော့နောက်ဆုံးတော့ဆွန့်ရတာပဲပစ္စည်းကဆွန့်ဆွန့်မဆွန့်လူကဆွန့်မှာပဲယတနာအစ်မဟုတ်တော့ဟမ်ကြီးချမ်းမှုရှိရလားမရှိတော့လေခင်ဗျားတို့တောင်းတာရတာဗျာရှိတော့လေဘယ်မလို့အေးတာမရှိတော့လေမရှိလို့ရှိရင်ဟုတ်လားကိုဖြစ်ချင်တဲ့အတိုင်းဖြစ်ချင်လို့လောဘကတခါတိုက်တွန်းတဲ့အတိုင်းပြည်လိုက်တွန်းလိုက်လှုပ်လိုက်ကင်လိုက်ပြောလိုက်ဆိုလိုက်အမောကိုဆိုင်နေတာအဲ့ဒါအစဉ်လေးများပြေးလာလို့ရှင်အမောကောင်လို့ဆရာတော်ကအမိန့်ရှိတာဘုမဟာထိုးလဲတော့မယ်မောနေတဲ့ဥစ္စာအမောကောင်နေဥစ္စာကူလေးကအထက်မြင့်လာတာကိုအမောကောင်ဖြစ်တယ်။ဒါဇေရနာအစ်မဟုတ်ပါဘူး။ဇေရနာရှိရတော့လေသုဗ္ဗဗုဒ္ဓကြီးပြီ။ခင်ဗျားတို့ဘုရားတရားအစွန်ကနာတာ။လူကလူဆွဲတော့လူကောင်းမဟုတ်ဘူး။အစွန်ကနေတရားနာတာ။နားကတရားနာပြီးဉာဏ်ခန္ဓာလှည့်လိုက်တာ။အိုးခန္ဓာကတရားတွေ့ပြီးတော့တခါလဲခန္ဓာဆုံးနိဗ္ဗာန်အာရုံပြုနိုင်တော့သူသောတာပန်တည်သွားတယ်။တရားကသူ့လူစမ်းပြီးတော့ဟေးသုဘဗုဒ္ဓမင်းမောကနေလေ။ငါယရဏာတွေလက်နဲ့တိုက်ပုံမေ။ဘုရားဘုရားမဟုတ်ဘူး။ပရိစ္ဆသမုပ္ပါပရိစ္ဆသမုပ္ပါမဟုတ်ဘူးလို့မင်းပြောစမ်းပါလို့ပြောတော့မင်းကငါလူစင်းရဲ့ထင်တာငါလူချမ်းသာသူ့မှာကသရာသီလသုဒ္ဓစာကပညာဆိုတော့သူတော်ကောင်းရတနာရမကိမ့်ဘူးလားအိဒါကဘုရားတန်တရားတစ်ချောင်းလုံးမှာဒီတရားကခင်ဗျားတို့ဘယ်တော့မှဆင်းရဲတဲ့နေရာမဟုတ်ချမ်းသာတဲ့နေရာဟုတ်မှာကုသပစ္စည်းကမရှိတော့လဲတောင်းတာလည်းရှိတော့လဲဟင်းတောင်းတာလည်းလောဘနဲ့သိရင်လည်းပြိတ္တာကြောင်းကြတဲ့ဒေါသနဲ့သိရင်လည်းငရဲဘယ်ယရနာမစစ်တော့ကြည်စမ်းကုပြစ္ဆုတ်ပါလည်းဆင်းရဲတဲ့တန်တရားလည်းခင်ဗျားတို့အပေလူလက်သွားတဲ့လမ်းကြီးပဲဗျာဒါကြောင့်ခင်ဗျားတို့လောကီယရဏနဲ့လောကုတ္တရာယရဏဘယ်တွင်ပူပြီးတော့ယူဆယူရမလဲဟင်းတကယ်ယရဏရှိရအောင်ယူဆမှာဟုတ်လားခင်ဗျားတို့ယရဏရှိရယရဏလာတာပါဗျာခင်ဗျားတို့ပြောတာပဲအမိုက်ပုံရှိရကြတော့ခွေးကြီးစွန့်တာပေါ့ယရဏရှိရကြတော့ခင်ဗျားတို့လောကုတ္တရာယရဏတာကိန်းမှာလောကီယရဏမတောင့်တာနဲ့သူ့ဟာသူလာပါမကြောက်ကြနဲ့စောင့်တာမှုကြောင့်ကြမှုပဲနဲ့တကယ်ယရဏအစ်တာရှိနေယရဏရှိရယရဏလည်းမှာ၅ပါးကနေခင်ဗျားတို့ကြိုးစားရင်၈ပါးမရဘူးလားရတော့ဒါပြီးယရဏရှိရယရဏလာတော့အမိုက်ရှိရခွေးကြီးဆိုရဲဆိုတာခင်ဗျားတို့ကကိလေသာညစ်ကြီးနဲ့နေတော့ခွေးကြီးနဲ့တူတဲ့ညာနေမန္တိအန္တရာယ်ကြီးကလာပြီးမစူဘူးလားစူတာဒါပြင်ခင်ဗျားတို့ယရဏရှိရယရဏလာတာကြိုက်တာလားအမိုက်ရှိရခွေးကြီးစွန့်တာကြိုက်တာလားအာအကြိုက်ကတော့ဟုတ်ပါလေအလုတ်ကတော့အမိုက်ကြီးပုံနေတာပဲဟင်ညနာအောင်ပြောတာလားဖြစ်စဉ်ကပြောတာလားအပြောကျမ်းနာလားဖြစ်စဉ်မှန်တာလားဒါဖြင့်ကျုပ်တို့ဒိဋ္ဌိကျိုးတော့ဖြုံးမှဖြစ်မယ်မဖြုံးလို့တော့မဖြစ်ဘူးဒီကျိုးမပြုတ်သေးကျုပ်တို့တဏှာကြီးပြောချင်တယ်လို့ပြောမှာပဲပြောလို့ချင်းလဲဝဲထဲရောက်ပြီးတော့လွယ်လဲ့လို့ခံပြီးတော့နောက်ဆုံးအာရုံဆောင်ပါတိတော့လှန်ချက်ကတွေ့ရထူးမှာခင်ဗျားတို့ကလည်းတတိပဋ္ဌာန်ကိန်းနေတာမဟုတ်တော့တခါလဲထိုးလိုက်တဲ့ဆိုရင်တခါလဲဟာလောဘလှန်ချက်တွေ့ရလည်းတွေ့သွားမယ်ဒေါသလှန်ချက်လည်းဖြစ်ချင်းဖြစ်မယ်
အစိမ့်နဲ့မျိုးလုံးနဲ့တွေ့ရင်မြင်စိတ်ပေါ်တာခန္ဓာပေါ်တယ်လို့သိရင်သိမသိရင်မြင်လူချင်းဆိုတာလည်းလာမယ်မြင်လို့မကျင်တတ်တယ်လည်းလာမယ်မြင်တာကိုခန္ဓာပေါ်တာမသိတဲ့မောဟရင်လည်းလာမယ်ဗျာဘောင်းစလို့ဒါရီယာကျုပ်တို့ကအလိကျင်များနေတယ်သူတို့နဲ့အပေါင်းအသင်းလုပ်တာအများတာမဲ့နဲ့ကဖျားပွန့်လာမှဆရာကောင်းသမားကောင်းနဲ့တွေ့မှကျုပ်တို့ပေါင်းသင်းရတာအပေါင်းအသင်းကတော်တော်လွဲလာခဲ့တာသတ္တန်တရားလုံးကလွဲခဲ့တာဗျဘုန်းကြီးလည်းလွဲခဲ့တာပဲဘုန်းကြီးတို့တရားဓမ္မတွေလည်းမလွဲဘူးလားသူလွဲတာပြင်ပေးတဲ့ကူဆရာကောင်းသမားကောင်းဖြစ်နေကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးကမဲ့နဲ့ပေါင်းမှကွာမင်းတို့ဒိဋ္ဌိနဲ့မပေါင်းပါနဲ့ဒိဋ္ဌိနဲ့ပေါင်းလို့ရှင်မင်းတို့သဏ္ဍာန်ကလည်းလာမှာပဲအဝိဇ္ဇာကလည်းလာမှာပြသူတို့ကသူ့ဘက်သားတွေကနဲတာမဟုတ်ဘူးပဲ1500လောက်ရှိတာသူတို့ကမဲ့ခင်5ပါးလို့10ပါးလို့ဗောဓိပက္ခရာတရား38ပါးလို့ဒါဒီအားနဲ့သူတို့ကပြန်တိုက်ရအောင်ခုတော့သူလာတာလည်းမသိသူနှိစ္စတာလည်းမသိသူနဲ့တွဲနေတာလည်းမသိတော့သူ့ဘုအပြစ်ကိုမမြင်ဖြစ်ရဲ့သူ့ပြင်းနေတော့သူနဲ့ပေါင်းပေါင်းပြင်းပေါင်းပြင်းမှာပဲသူ့ပြင်းမြင်တဲ့ပုဂ္ဂိုလ်ကအိုးဒီဟန်သူအကြီးဆုံးပဲဟိဒီဟန်သူသတ်ပြီးမှအေးချမ်းမှာဆိုတာသိတဲ့ပုဂ္ဂိုလ်ကတော့မစားတာလည်းမဘူးမအိပ်ရတာလည်းမဘူးမဝဲရတာလည်းမဘူးဒီဟန်သူတည်ဖို့အရေးကြီးတာခင်ဗျားတို့ကတော့ဘာရင်းဖြစ်နေနေကံကရှိပါလေဗျဟုတ်လားအတိတ်ကံတွေကမပါဘူးလားပါပါပါလေကိုယ်နဲ့ထိုက်တော့တော့ကိုယ်အရှင်းပြမှာပဲဘုရားတော်ကပြောလို့ကိုယ်တည်းထိုက်တန်တဲ့ပိုးပြီးတော့အဝါပြည့်ရင်တော့ဒါခင်ဗျားတို့ပိုးဆင်းရဲမယ်မဆင်းရဲဘူးလားဆင်းရဲမှာကိုကျူးပြီးလက်တိုင်ကိုယ်ဟုတ်လားတန်ဒုဋ္ဌိတင်းတိမ်နေရင်ချမ်းသာတယ်ကိုကျူးပြီးတဲ့ပြီးတာတဲ့ပိုးပြီးအဝါပြည့်ကျင်တယ်ဆိုရင်ခင်ဗျားတို့လောဘကိလေသာကမိကိုထားလောင်မှာအလောင်လို့လောဘကိလေသာတိုင်းဆင်းပြေပြီးမပြေဒေါသကိလေသာကတခါတည်းဘယ်လိုကြောင့်ဘယ်ဝါကြောင့်ဘယ်လိုလုပ်ပါဆိုတာဘယ်လိုမလုပ်လို့ဘယ်လိုချိုးမကြတာအဲ့ခါနဲ့လာတော့တာဒေါသလန်ဒေါသကမလောင်ဘူးလားလောင်အသူများလောင်တာလားခင်ဗျားတို့သူတော်ကောင်းယရနာတွေပြောင်းလောင်တာလားအေးမိတ်ကြီးယရနာမကြိတ်အောင်လောင်တော့တာဗျာစဉ်းစားတရားသိတော့ဟိုမျက်လုံးဖွင့်ရမှတောင်ကြောက်တယ်လို့ဆရာတော်ကအမိန့်ရှိတာမင်းတို့မျက်လုံးဖွင့်မှငါကြောက်တယ်လို့ရံကိုယ်ထဲမှာဟောတာသူတို့ဖွင့်တာရိုးရိုးမှမဟုတ်ပဲဘူးညာမြင်လို့ခြင်းဆိုတော့လောဘလန်ချက်ကမိပါမြင်လို့မကျင်တာဘူးဆိုတော့ဒေါသလန်ချက်မိပါမြင်တာခန္ဓာပေါ်တာမသိဘူးဆိုတော့မောဟလန်ချက်ဆိုတော့ဒါလောဘဒေါသမောဟ1500ကိလေသာရဲ့အကျဉ်းချုပ်ပဲဟုတ်တယ်မဟုတ်လားတကားကြီးတွေစဉ်းစားလीသူဖွင့်တတ်ရင်လည်းနိဗ္ဗာန်ရောက်တာပဲအဲမြင်တာခန္ဓာပေါ်တယ်လို့သိလိုက်လို့ရှင်ခန္ဓာပြောတယ်အနိစ္စမြင်ကိုင်းလောဘဒေါသမောဟချုပ်မချုပ်ဟမ်ကျိုးပြီပဲဗျာမဲ့နဲ့ဘောလုံးမှဒီကျိုးပြီမှာမဲ့နဲ့ဘောမလုံးလို့ခင်ဗျားတို့ဘယ်နည်းနဲ့မှဒီဒိဋ္ဌိကျိုးကမပြီဘူးဗျာတဏှာကြီးကလည်းမခံဘူးလမ်းကျက်လည်းမလွတ်ဘူးအဲ့ဒါကြောင့်ဘုန်းကြီးတို့တရားဓမ္မတွေဒိဋ္ဌိလက်ကိုဒီနေ့ရှင်မကဝတ္ထုနဲ့စပါလိမ့်မယ်တဲ့ဘုရားရှင်ကိုရောင်မြတ်ကြီးကပိဋိဒတ်လေးကိုဒီတရားနာတဲ့အချိန်မှာဒီတရားပြင်ပေါ်ကနေပြီးဟောလိုက်တာကသူ့ရဲ့ဇတ်ပေါင်းဝတ္ထုကြီးပေါ့ဗျာဒီဇတ်သူနေမှဘူဇာနာဝိဝေဆိုတဲ့ဇတ်ကြီးဆယ်ဝက်ဒါကြားဘူးပါလေတေမီမဲကနေပြီးနောက်ဆုံးလာထိုးလိုက်ကြပါစို့ဝေသန္တရာဒီဝေသန္တရာနေပြီးတော့သုတိစိတ်ကြပြီးတော့တုတ်တိတာနတ်ပြည်ရောက်တုတ်တိတာနတ်ပြည်ကနေပြီးတော့မေတော်မာယာဝင်းကနေပြီးသိတ္တတမင်းသားဖြစ်နေအဲသူဖြစ်စဉ်ကိုအချင်းချင်းဟောလိုက်တာဒီတော့ရှင်ယမကဆိုတဲ့ယဟန်ကတရားနာယမတတခါတည်းဆက်သေးယူလိုက်ခင်ဗျားတို့လည်းယူတတ်တယ်နော်အာတိမီမင်းကနေဘူရိဒဇနက်ကအာသူ့ဝနရှင်တခါတည်းလာတာပဲအဲဆက်သေးယူလိုက်တော့ဆက်မတခြားလားသတ္တရဒိဋ္ဌိယန္တာပုဂ္ဂိုလ်များပြိဋ္ဌိနိဗ္ဗာန်စံရင်ဒုက္ခသိမ့်သွားတာပဲလို့ဟောလိုက်တော့တခါနဲ့ तू อ่ะ तू မိသလောက်ညာလေးနဲ့ तू ထောက်ယူလိုက်တာယန္တာပုဂ္ဂိုလ်ပြိဋိဘံစံပြီးရင်ဘာမှမဖြစ်ဘူးဆိုတော့အုပ်စီတာပဲရောက်ပါဗျာစဉ်းစားဘုံတော်အနန္တကံတော်အနန္တညာတော်အနန္တတကူတော်အနန္တဆိုတော့ဘုရားတရားဟောတဲ့မှာနာရကလည်းယဟန်ဗျာဘယ်နဲ့ဒိဋ္ဌိယူရယူရတော့ဒီလိုအပြစ်မတင်ပါနဲ့
အပြည့်မတင်ပါနဲ့ဘာလို့လို့အပြည့်မတင်ပါနဲ့လဲဆုံးလုံးဆိုတော့ဆရာတော်ကိုယ်တိုင်အမိန့်ရှိထားတာပြစ္ဆက်ခခန္ဓာရဲ့ဖြစ်ပြင်းမမြင်သေးသမျှကာလပါလို့ယုံနာရဲ့အဆုံးဖြစ်တဲ့နိဗ္ဗာန်ကိုညာအဖျင်မျက်မှောက်မပြုရသေးသမျှကာလပါလို့ဘယ်ပုဂ္ဂိုလ်ပဲဖြစ်ဖြစ်လူဖြစ်စီနတ်ဖြစ်စီဟန်းဖြစ်စီပြမာဖြစ်စီဒိဋ္ဌိရှိတယ်။ဟောပြစ္ဆက်ခယုံနာဆိုတာခင်ဗျားတို့ချိန်သားကအကူမွေးအကူတည်တဲ့ပရိစ္ဆေသမုပ္ပါခန္ဓာအဲ့ဒီဖြစ်ပြည့်မမြင်သေးသမျှကာလပတ်လို့ယုံနာရဲ့အဆုံးဖြစ်တဲ့နိဗ္ဗာန်ကိုညာအားဖြင့်မျက်မှောက်မပြုရသေးသမျှကာလပတ်လို့လူဖြစ်စီနတ်ဖြစ်စီယဟန်ဖြစ်စီပြမာဖြစ်စီဘယ်ပုဂ္ဂိုလ်ပဲဖြစ်ဖြစ်ဒိဋ္ဌိယူရှိတယ်လို့ဆုံးဖြတ်ပါရှင်ဉာဏ်မကကိုပြည့်မတင်ပါနဲ့ကိုယ်ကိုယ်တိုင်ပြည့်စက်ကယုံနာဖြစ်ပြည့်မမြင်သေးရင်လေဒိဋ္ဌိယူရှိတယ်ဒါကြောင့်ဘုန်းကြီးကဒီပြည့်စက်ကခန္ဓာကိုအများကြီးသိစေချင်တာ။ဘာလို့ဒါသိရင်ခင်ဗျားတို့ဖြစ်ဖြစ်သိမှာဗျာ။ဟုတ်တယ်မို့လား။ခဏခဏလေးခင်ဗျားတို့ပြောပါလေ။စားရည်ကြည့်တော့ချိုးတယ်ပြောမလား၊ငန်းတယ်ပြောမလား။ဟုတ်စားတတ်တရားငန်းတာဟုတ်ရ။ကိုယ်ကချိုးခြင်းလို့ပဲရမလဲ။ခန္ဓာသိမှအိစ္ဆာမြင်မှာဗျာ။အိစ္ဆာလက္ခဏာမြင်မှာ။ဟုတ်လား။ယူပန်အိစ္ဆာဝအနိစ္စာဝခင်ဗျားတို့အနတ္တလက္ခဏာတော့ကြမမေးဘူးလား။ဒါတခုစီကိုမေးတာဗျာကိုရုံမြတ်ကြီးကဒါသောတာပန်တည်ကြီးမှာရဟန္တာဖြစ်မဲ့ပုဂ္ဂိုလ်အနတ္တလက္ခဏာတော့မဟုတ်ဘူးလားဟောတာ။ gain ဒီတော့စဉ်းစားပေါ့ဘုန်းကြီးတို့ကဘုန်းကြီးတို့တရားဓမ္မတွေခင်ဗျားတို့ဟုတ်လားဆောင်းဟောတရားကိုတိုက်ရိုက်ယူလိုက်ရင်ငါဗျာဆွဆွဲတာကွာ။တိုက်ရိုက်ဟောတဲ့တရားကိုတွယ်ဝဲယူလိုက်ရင်ငါဗျာဆွဆွဲတာ။ငါဗျာဆွဆွဲစေလို့ဆိုတာတခြားမဟုတ်ခင်ဗျားတို့ဒိဋ္ဌိယူကိန်းတာကိုပြောတာ။ဗျာဆွဆွဲတယ်ဆိုတာဘာလို့ဒိဋ္ဌိယူကိန်းပါဘုရားကိုရောင်မြတ်ကြီးကဆောင်းပြီးသူ့ဇာပောင်းဝတ္ထုကြီးဟောလိုက်တော့တခါတည်းသမသတ္တရာဒိဋ္ဌိဝင်လာဒီမိမင်းလည်းသူပဲဗုဒ္ဓိတာလည်းသူပဲဇနက်ကလည်းသူပဲနောက်ဆုံးဝိသန္တရာလည်းသူပဲတရားနေသုတ္တိတာနတ်ပြည့်တဲ့ဆိုရတယ်သူပဲသုတ္တိတာနတ်ပြည့်ကနေပြီးတော့မရမာယဝင်မှာသိတ္တတမင်းသားအဖြစ်နဲ့ဖွားမြင်လာတယ်သူလေးဆိုတစ်ဆက်တည်းယူလိုက်တခါနာမချုပ်ဖက်နဲ့တခါနာဖြစ်လို့ရပါမလားသို့သောအထည်ပြပြီးတော့ဉာဏ်ဥတဲ့ပုဂ္ဂိုလ်ဆောင်းဟောတဲ့တရားကိုဩဒီလိုဖြစ်ခဲ့တာပါလားဆောင်းပြီးသိရမှာတိုက်ရိုက်သွားယူလိုက်တော့တခါတည်းကိုသမ္မာသတ္တရာဒိဋ္ဌိဖြစ်သွားခင်ဗျားတို့ယူထားတာလည်းရှိပါတယ်ဖာဏသာဖြစ်တယ်လို့ခင်ဗျားတို့မယူလားယူတာဖာတောင်နာသာဖြစ်နေတယ်တရားနာတဲ့ကြီးစုကအမယ်လေးသံပညာမဟုတ်ဘူးကွာဖားဆိုတာသမှုရိသစ္စာနဲ့သမုဒ္ဒါသူ့မှာရှိတာတခြားလားခန္ဓာ၅ပါးလားဖားကတော့ဘယ်တရားသဘောသိမလို့ရအဟိတ်ပဲသို့သောဘုရားရဲ့အတန်တော်ကိုကြည်ညိုတဲ့တရားတော့မရှိဘူးလားတရားသဘောတော့သိတာမဟုတ်ဘူးနော်အတန်တော်ကြည်ညိုတာပဲအတန်တော်ကမဲအတန်တော်ရှင်မျိုးတော်ရှိတာဟုတ်ဗျာဘုရားရဲ့အတန်တော်ကအလွန်ကြည်လူဝကောင်းတာပရိသတ်ဘလောက်များများလန်တော့အကုန်အုံးပြီပိစအစုံမရောက်အောင်ကြားလို့တဲ့ပုဂ္ဂိုလ်ဆိုဇမတိယတောင်ကြားနေဘုရားရဲ့အတန်တော်တရားတော်အဲ့တလောက်ရှိဖို့ရှိကံနေကျေးဇူးပြုထားတာလေမရှိဘူးလားအဲ့ဒီအတန်တော်နာလိုက်ရတော့ဘာကဒီအတန်တော်နာရင်ပဲသူသုတိစေကြပါတော့ဟိုမှာဥပပတ္တိဘဝဆိုပြီးဖာဏတာမဖြစ်ဘူးလားဒီမှာဥပပတ္တိဘဝဆိုတော့ကျုပ်တို့ကိုလကွယ်ဆယ်လာနေတာမဟုတ်ရင်ဝင်တဲ့မှာသွားပြီး16နှစ်သားလေးနတ်သွားဖြစ်တယ်ဆက်ချောင်းနဲ့တမီလေးနတ်ဖြစ်တယ်ဥပပရိသေဆိုတာဘွားကနေသွားဖြစ်တယ်အန္တာဘူဇသံဒီတဇကဗ္ဗတိယဥပပပရိသေရလင်းမျိုးရှိတယ်လေအန္တာဘူဇဆိုတာခင်ဗျားတို့ဟိုငှက်ကလေးတွေပါလေးတွေဥတဲ့နေတာမရှိဘူးလားအဲအဲ့ဒါအန္တာဘူဇသံဒီတဇဆိုတာဟိုမကြီးပင်ကနေပြီးတော့မွေးတာစိန်သမာနဟိုကြာဘွန်းကနေမွေးတာဗြဟ္မတိဝီဒါသံဒီတဇပေါ့ဗျာအကြောင်းကင်းကင်းပြီးတော့မရှိဘူးနော်ဟုတ်လားကဗတ်တရားဆိုတာခင်ဗျားတို့ကျုပ်တို့ကိုးလာဝယ်ဆင်းလာလွယ်ပြီးမွေးရတာအဲသုံးမျိုးရှိပါတယ်အန္တာပုဇ္ဇသံဒီဇ္ဇကဗတ်တရားဥပပတ်ဆိုတာဟိုမှာဘွားကနေအမိဝယ်နဲ့ပြိတ္တိလေးတာမဟုတ်ဘူးတခါတည်းအမိရင်ဝယ်ထဲမှာ16နှစ်သား16နှစ်သမီးလေးသွားဖြစ်တာသို့သောဘယ်နဲ့ပဲဖြစ်ဖြစ်တခြားလားဇာတိလားဟောအဲ့ဒါကတော့ဖာဏသာဖြစ်တယ်ဆိုတော့ဖာဘူးဟိုသွားပြီးနတ်သားဖြစ်နိုင်ရလားမဖြစ်နိုင်ဘူးဗျဖာခန္ဓာလူပြည်မှာချုပ်ပြီးမှဟိုမှာဖာနတ်သားဆိုပြီးတော့ဖြစ်ရတာ
တက်ရိုက်သွားယူလိုက်တော့ဆောင်းဟောတာကိုကျွဲဝိုက်ပြီးတော့ဟောလိုက်တာဟောကုသိုလ်လည်းကုသိုလ်ယူပြီးပုံကိုဟောလိုက်တာတကယ်ကိုဖာဏတာဖြစ်တယ်လို့သွားတက်ရိုက်ယူလိုက်တော့တခါနဲ့တခြားနဲ့တခြားဒိဋ္ဌိဝင်လာတာသတ္တရဒိဋ္ဌိဝင်သွားတာဟောပြီးတော့ယန္တာပုဂ္ဂိုလ်ပြိဋိဘံစံပြီးရဒုက္ခသိမ့်တယ်လို့ဘုရားဟောလိုက်တော့ဒုက္ခသိမ့်တာတခြားလားနိဗ္ဗာန်အဲရှင်ရမကကယန္တာပုဂ္ဂိုလ်ပြိဋိဘံစံပြီးဘာမှမဖြစ်ဘူးနိဗ္ဗာန်ပယ်လိုက်တော့ဗာဒိဋ္ဌိဖြစ်သွားဘုစီရာဒိဋ္ဌိဟဲ့ဘုရားတရားဝဲတဲ့နဲ့ဉာဏ်နာပြီးဘက်နဲ့ဒီအယူကြီးကိန်းရတော့စွဲချက်မတင်ပါနဲ့ပြစ်စက်ခယုံနာရဲ့ဖြစ်ပြည့်မမြင်သေးသမျှကာလပတ်လုံးဒါခဏခဏပြန်ပြောတာနော်အလွန်သရိယာစီခြင်းလုံးလို့ခမည်းတော်လုံနေတာပြစ်စက်ခယုံနာဖြစ်ပြည့်မြင်အောင်ကျူးစားနေရတာပြီးတော့ယုံနာရဲ့အဆုံးဖြစ်တဲ့နိဗ္ဗာန်ညာအားဖြင့်မျက်မှောက်မပြုတ်ရသေးသမျှကာလပတ်လုံးဒီအကြောင်းတစ်ချက်မသိဆုံးတဲ့ပုဂ္ဂိုလ်မှာလူဖြစ်စီနတ်ဖြစ်စီယဟန်ဖြစ်စီဗြဟ္မာဖြစ်စီဘယ်ပုဂ္ဂိုလ်ပဲဖြစ်ဖြစ်ဒိဋ္ဌိอยู่ရှိတယ်ဒိဋ္ဌာနုတ္တယအနုတ္တယတတ္တိသဘောနဲ့ကိန်းနေတာပေါ့ဗျာအကြောင်းမတိုက်ဆိုင်နေရင်လားသူကမင်းမတောက်တာအကြောင်းတိုက်ဆိုင်ဆိုတာမတောက်ဘူးလားတောက်ပါခုကြည့်လေဘုရားကိုအရှင်ကိုရောင်မြတ်ကြီးကဟောတာယဟန်ပုဂ္ဂိုလ်များပြိဋိဘံဆိုင်ရင်ဒုက္ခသိမ့်သွားတာပဲလို့ဟောတော့သူမိသလောက်ညာနဲ့သူထောက်လိုက်တော့ယန္တာပုဂ္ဂိုလ်ပြိဋိဘံစံပြီးဘာမှမဖြစ်ဘူးဆိုတော့ဟောတခြားပဲလားနိဗ္ဗာန်ပဲလိုက်တာ။ဟောဒီကြတော့ဥစ္စေတာဒိဋ္ဌိ။ဟောဇာတိစေဝေနာတော့ကသရဒိဋ္ဌိ။ဘယ်နဲ့ဘုရားတရားပေါ်တယ်ဘယ်နဲ့ဒိဋ္ဌိอยู่ดิယူနေပါလိမ့်မယ်။ဒီလူမယူနဲ့။တရားပေါ်တဲ့လာတဲ့ပုဂ္ဂိုလ်တိုင်းအကုန်ချွတ်တာမဟုတ်ဘူး။ဘုရားကတော့ဣန္ဒြိယပရောပရိယတိညာဣန္ဒြိအမှုအရင်လည်းသိတယ်။အာတယနုတယညာဒါဘုရားတဆူပဲရတယ်။ညာနဲ့ရှင်သာရိပုတ္တရာတော်မရဘူး။ငါအောက်တယောက်ကပညာရဤသက်ပြထားတယ်ပုံ။သူကိုယ်တိုင်မရဘူး။ဣန္ဒြိယပရောပရိယတိညာအာတယနုတယညာဣန္ဒြိအမှုအရင်သူ့ရဲ့အာလယဘုရားတဆူသာရတာ။ညာတဲ့ပုဂ္ဂိုလ်မရဘူး။မရတာကြည့်ဗျာရှင်သာရိပုတ္တရာကိုကိုရင်လေးကမ္မထမ်းပြီးလွှဲနေတယ်ပရင်းတဲ့သားလေးဒီနေ့တစ်လုံးပြောနှလုံးပြောနဲ့ခေါင်းနဲ့သားလေးလည်းရှင်းလားသူကသင်္ကန်းဝတ်ဆင်တယ်သာမီပေါ့ဗျာဝတ်ဆင်တယ်ဆိုတော့သူ့ဖေမေကလည်းသူရောက်တဲ့ဇီဝဥစ္စာတိုးတက်တော့သူ့နာမည်ဒုက္ခလို့ရှင်သာရိပုတ္တရာကပေးထားတယ်ကိုရင်ဖြစ်တော့လည်းဒုက္ခသာမဏေပဲအဲဒီကိုရင်လေးကိုယ်တော်ပြောကမ္မထမ်းပေးထားတယ်ကိတာလောမန္တခန္ဓာန္တတဇောဆိုတဲ့အတုဝကမ္မထာကြီးပြေးတာခုနှစ်လောက်ကြီးတော့ကိုရင်ဘာမြင်လို့ဘာမြင်လို့ကလားလောက်ကြီးတော့လည်းဘာမြင်လို့ဘာမြင်မဲ့ကမ္မထာမှမှသူ့ကြည်ရည်မှာမကြိုက်ဘူးဒါကမ္မထာနဲ့ကြိုက်လဲဖမ်းမှုအရေးကြီးတယ်ဗျာဒါကြောင့်ကမ္မထာဆရာလို့ကိုအရေးလဲခက်သေးတယ်ဆိုဆရာတော်ကိုယ်တိုင်ကြီးသွားတယ်ခန္ဓာဝန်ချမဲ့နဲ့1962ခုမုဂုံမျိုးအနုရာဒသုတ်တံမှာဟောသွားရှာတယ်။အဲဒီတော့ဝါရကျွတ်တယ်ဘာမှမမြင်ဘူး။ငါချုပ်လို့ရမှာမဟုတ်ပါဘူး။ဘုရားချုပ်မှရမယ်ပုဂ္ဂိုလ်ပါလို့။ဘုရားကြီးခေါ်သွားတော့ဘုရားဟဲ့သာရိပုတ္တရာမင်းတပည့်လာအပ်လာတာ။မမဘုရားဒီကိုရင်လေးတဝါလုံးလုံးကြည့်တော့တရားပြတာ။ဘာမှမမြင်ဘူး။ထိထားခဲ့။ဆိုတော့မင်းကိုရင်ညနေလာခေါ်တယ်။ဟောညနေရမ်းတာဖြစ်မယ်။ဘုရားတဆူတာရတာဗျာဣန္ဒြိယပရောပရိယပညာအာတယနုတ္တယညာဟိုဘုရားအောက်တယောက်ပညာရဣန္ဒြိဖြစ်နေတယ်ရှင်သာရိပုတ္တရာကြီးကိုကမ္မထမ်းပြီးလွှဲနေတာသူအလှကြိုက်ကြီးတံပေးတာတော့ဘယ်ပြောမလဲဗျာအလှကြိုက်ကိုအလှပြမှာပြီးတော့ကျမအလှဖြစ်ရမှာဟုတ်ခါရဘရုံမှာဂျာဗန်ပြထားပြီဟဲ့ကိုရင်ကြည့်กว่าဆိုတော့အိုးကိုရင်နဲ့ဘရုံမှာဂျာဗန်နဲ့လုံးနေတာပဲဘယ်မှအာယုံမရောက်တော့တမာရီမရဘူးလားရတယ်ဟေးနေလေးကြီးရင့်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 လာတော့ဘရုံမကြပါနဲ့ရောရားကယူယူရားကကျွေလာတာလည်းမပြည့်ဘူးလားဟာရင်ဘက်ကလာတာလည်းပြည့်တာဟေးเจ้าတော်ကနေဗျာကိုရင်ပြင်ဘက်ကလာတာလည်းပြည့်တာ ਉਹ မဲ့ခန္ဓာထဲမှာရှိတဲ့တရားတွေလည်းပြည့်ပြင်ပြည့်တာကြီးပဲကွာမင်းသိချပြန်ကြည့်ဆိုတော့ဒီကြတော့သူ့ဆိုင်နဲ့သူကမ္ဘာနဲ့လျောသွားတော့ဟူမပြောကောင်းမယ်ဖြစ်ပြမြင်ဖြစ်ပြမုံဖြစ်ပြဆုံးပြီးတော့
မဲလေးတာမူလေးတာကိုတန်းရပါညနေကြတော့ရှင်သာရိပုတ္တရာလာဟဲ့ကိုရရဟန္တာဖြစ်နေစဉ်းစားဒါကြောင့်ခမရုဇေကလောဘဇေလည်းရှိတယ်ဒေါသဇေကောအဲဒိဋ္ဌိဇေဆိုတော့မောဟဇေကောဝိတ္တဇေကောသရဇေကောပညာဇေကောဇေက6မျိုးရှိတယ်ဇေကဘယ်နှမျိုးရှိလောဘဇေကသမားကလीကျောင်းလမ်းသွားတဲ့ကာကြမလှမ်းခြင်းလှမ်းခြင်းလေးညမဲသူသွားဘုံလာဘုံကအဲ့ရနေရာသွားခြင်းတန်တန်ရှင်းရှင်းမွေ့မွေ့ကြံကြံလူလုံးကြိုက်တယ်လောဘဇေဒေါသဇေသမားတော့မသွားခင်နဲ့ရောက်ခြင်းနဲ့သူဖနာခြင်းခြီးမရာခြီးတဲ့ကြရာတွေရာခြီးစမ်းရာတွေရှေ့ကိုကုတ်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 သွားလိမ့်ရှိတယ်သူအဲ့ရနေရာသွားခြင်းရှုပ်လို့ပွင်သွားတာနဲ့မောဇေကမလန်တဲ့သွားလို့များဟိုထိုးသွားလိုက်ဒီထိုးသွားလိုက်ဆက်စိတ်နဲ့ကမ္မတန်ရွေးနည်းကိုဘုရားကပေးကြလေဆရာတော်ဘုရားက1962ခုနှစ်ခန္ဓာဝင်ချမဲ့နှစ်မိုးကုံမြို့အနိရာဒတုတ်တံမှာတရားဟောခဲ့တာပါဘုန်းကြီးတို့ညာနဲ့ပြောတယ်လို့မယူပါနဲ့ဝိတ္တဇေညာတဲ့ပုဂ္ဂိုလ်တော့ကြားနေတာပဲအကြံကြီးတယ်အဝိဇ္ဇေငြိမ်းအောင်သူ့ဘာလုပ်ပြရလဲအာနာပါနာကိစ္စသရဇေလွန်တဲ့ပုဂ္ဂိုလ်ကြတာသရလွန်တော့ဒနာမြောင်းတာဦးဒီတော့ဝေနန္တုပါဒနာကမ္မထံပြရပညာဇေကြီးတဲ့ပုဂ္ဂိုလ်ကြတာတစ္ဆာကမ္မထံပြရလောဘဇေကဝေဒနာနုပါဒနာပြရဒေါသဇေကမာတစ္ဆာကမ္မထံပြရမောဟဇေကမာကတွေ့ဝေးတဲ့ပုဂ္ဂိုလ်ကတော့အဲကာယနုပါဒနာပြရလောဘထဲမှာဒိဋ္ဌိကျများတဲ့ပုဂ္ဂိုလ်စိတ်တံမိပါဏပေးရမယ်။အနာနဲ့စိတ်တက်အောင်ပြီးပြောင်းရင်းမခင်ပါလို့လောကီပုံမြင်မှာရှိသူဇိုက်တဲ့ကမ္မထံတယောက်လာတဲ့ဒီရှိပဲဆိုရင်တော့ဒီကြားစီမသွားနဲ့။ဘာမှမဖြစ်ဘူး။ဟိုဟုတ်လားဆရာတော်တက်တော်ထင်ရှားရှိစဉ်ကဥတန်တိုင်နဲ့ဥထွန်းရဲ့နှစ်ယောက်သွားအာထုံတယ်တောင်းမျိုးမှာ။ဥတန်တိုင်ခမစိတ်တံမိပါဏရှိ။မောင်ထွန်းရဲ့မဲဝေဒနာမိပါဏရှိ။နေရောက်သွားတာကမ္မထံတစ်မျိုးစီပြဒီမှာတော့ခင်ဗျားတို့ဟုတ်လားဒီလူပေါင်း300ကျော်ဒါဇယိုက်တာယူရန်ကျုပ်တရားဟောခြင်းရမှာမဟုတ်ဘူးမပြောနေလဲကျုပ်လည်းအမှန်သိဖို့မလွယ်ဘူးကျုပ်ကလည်းပုထုရှင်ခင်ဗျားတို့ကလည်းပုထုရှင်ဒါတွေသိထားတော့အကွက်တော့ပြောလို့လောဘဇယ်ရှိတဲ့လူကလည်းဒေါသဇယ်ရုပ်လုတ်ပြခြင်းပြအနေမှာဒေါသဇယ်ရှိတဲ့လူကလောဘဇယ်လုတ်ပြခြင်းပြအနေပြောဒီစိတ်ဓာတ်ထဲမှာခတ်ကြကြနေရင်တော့သွားပုံလာပုံအခက်ခံရင်သူပဲဇဲရှိတယ်ကိုကိုကိုလည်းအခက်ခါတယ်ကိုကိုကိုလည်းပဲဇဲရှိတယ်ဆိုတော့သိမှာဇဲတူမှတင့်နာနေရထိုင်ရတာနဲ့ဇဲမတွင်ဘာဖြစ်လဲနားတို့အိမ်မှာအဆင်ပြေတဲ့အခါကြတာမဲလောဘဇဲခြင်းများရှားလို့ခွေလို့တူးလာလို့ရှင်ဟမ်ဒီတယောက်ဒီညာတယောက်ကြည့်ပြီးပြုံးနေတာပဲဥမြဇဲရကိုယ်ကပြုံးရှင်လို့ပြုံးလာတာလောဘဇေကြောင့်လားဟမ်ကြောက်ကဟိုရလည်းမထူအောင်ရလည်းမထူအောင်ကိုကအေးအေးနေတယ်ကိုကတစ်ဖက်ကဟာဒေါသဇေနဲ့ဒီလိုဓာဏီဘယ်တော့လူဖြစ်မှာလဲဟောလာပြီအဲမတည့်ဘူးအဖေါ်နဲ့နေတာနဲ့တယောက်တည်းနေရတာဘယ်တည်းကချမ်းသာမြေရတယ်ဟမ်ဘောနဲ့နေတာနဲ့တယောက်တည်းနေရတာကတည်းကချမ်းသာတော့ကဲရိုးရိုးဖြေကြဟမ်တခါရီအဖြေမပေးဘူးဟောသောဟဲ့သူ့မေးမယ်တယ်မမေးပါဘူးမေးအကြောင်းငါသိပြီးသားပါမမေးဘူးငါတော့ပဲစိတ်ချမင်းမင်းသူ့ဘုံလည်းမင်းဘုံရှိအောင်ငါထားခဲ့တယ်မင်းကငယ်သေးတယ်ကွာကြီးတယ်ဥညာသိမ့်မေးကြီးကြောက်တဲ့နေရာတာနဲ့အဖို့နဲ့နေရာတာနဲ့ဟောအတန်တော့မထွက်ဘူးသလိပ်လျှောက်တော့မယ်တဲ့ဟမ်ဟိုတချို့တယောက်တည်းပဲအဲ့ဒါတခါတခါပြောရတယ်ရင်းနှီးတဲ့ပုဂ္ဂိုလ်တွေတယောက်တည်းကနေပြီးတော့ပြစ်တိုင်းတောင်ကျိုးရှုံနေတာတော်တော်ခက်တယ်ပြစ်တိုင်းတောင်ကဟမ်ဘယ်လိုပြည့်ပြည့်သူကထောင်မြဲထောင်တာတယောက်တည်းဆိုရင်ဟုတ်တယ်မလား
သူ့ကျိုးရှုပ်နေတယ်ဆိုတော့မဲတော့ထောင်းပါလားလဲရဲ့ကြီးနေပါလေဖိထောင်းတဲ့လူတွေကများနေတာတယောက်တည်းနေတာချမ်းသာဆုံးတယောက်တည်းနေတယောက်တည်းစားတယောက်တည်းသိရတာအကောင်းဆုံးဘုရားကများတို့ကပြောတာမဲဘုရားတောင်းအမိမရှိရင်ပွန့်တာမို့ဘယ်ဘောဓိပလင်ရွှေပလင်ကသူသွားထိုင်တာပဲဒီအောက်သွားထိုင်တာထိုင်တာပဲရှိတယ်ဘယ်ကလာဘူးသူစူတောင်းပါရမီဒါနပါရမီကြောင့်ဖြစ်လာဒီအမိရှိလို့ပွန့်တာမို့ဘယ်သူသဖြင့်ဒါညာညောင်းသူပွန့်ရတာဒါကြောင့်ခမည်းတော်ကပြောတယ်လောကဘုရားတောင်းအမိမရှိရင်ဘုရားဖြစ်တာမဟုတ်ဘူးမင်းတို့လည်းအမိကောင်းလေးပါလေရအောင်ရှာအောင်ကလေးကြီးကြောက်တော့နေတယ်ကလေးတွေကသူတို့ကသူတို့ညွတ်လွတ်လပ်လပ်နေကြတာဟမ်အမိကောင်းလေးရှိမှဒါမှလောကမှာတင့်တယ်မှာပေါ့အမိကောင်းမရှိရင်တော့ကြတူတယောက်ထဲတော့ကြဇာကြီးပုံနေရတယ်လို့ဟမ်ခက်မယ်ဟိုချမ်းသာမဲ့ဥစ္စာကြတော့ခက်မယ်လေဒုက္ခရောက်မှကြတော့တွန့်ချဒါနဲ့ကြိုက်ဟောဇာကြီးတွေဘယ်နဲ့ကြိုက်ရှင်ပြတို့တို့ခက်တယ်တပည့်တို့အကြိုက်တယ်ရှင်ပြမိတာနဲ့တလွဲကြီးကြီးဖြစ်နေဖြေးရရင်လည်းခက်တယ်ကိုတော့ဟုတ်လားဦးညာလေးမပြောပါနဲ့တော့ဗျာပြောရင်ပိုးရှုပ်သွားပါလိမ့်မယ်ဟွန်းဒကမတွေကလူလူပဲဟုတ်လားဟုတ်ဒကနဲ့ဒကမအကြောင်းမကြည့်ညူလို့ကွဲပြီးတော့ကလေးတွေဘုရုစီကြံခဲ့ဟဲ့ပြောကြတယ်ဘုရုစီကြံခဲ့တော့သူတို့ဘုရားရောက်ရင်ဆိုးတာဒကမကြီးကြီးကြံခဲ့တာပဲဒကစီတယောက်မှမပါဘူးစဉ်းစားအများတော့မီးလောင်ရတာကိုမလောင်ရမှဆိုးနေတာမီးလောင်ခါရတာကြိုက်နေတာပြီးတော့မီးငိမ့်လို့ထင်းသိမ့်နေလောင်စာသိမ့်လို့မီးငိမ့်နေလိမ့်မှာခေါ်တော့ကြားမှာခမည်းတော်တကယ်ညံကြိုက်ကြိုက်ကမလွယ်ဘူးဒီလောင်စာမင်းမိတွဲနေတဲ့အပြစ်မြင်မှခန္ဓာလောင်စာကိလေသာကမိထင်းတဲ့မိနဲ့တွဲပြီးတဟုံးတောက်နေတာသုံးတဲ့ဘုံမိဘုံကြီးပါလို့ဘုရားကဟောတာအဲဒီတော့ဘုန်းကြီးတို့ဘုန်းကြီးတို့တရားဓမ္မကြီးမတိတော့ကမားတဲ့အပြစ်တွေတော့ရှော်လိုက်သိတဲ့အချိန်မှာကျုပ်တို့အေးချမ်းမှုရအောင်မက်ခင်အလုပ်ကိုကျူးစားပါမကင်လုံးမကြိုးစားရင်တော့မရဘူးနော်ဒီကြီးကဘယ်လိုနီးနေမှာခင်ဗျတိပြင်းဒါနနဲ့ငြိမ့်လို့လည်းမရဘူးပယ်ရမဟုတ်ဘူးနော်တီလနဲ့ငြိမ့်လို့လည်းသမထနဲ့ငြိမ့်လို့လည်းမရဘူးအနုတ္တရကိလေသာအထိမသိဘူးဗျဟုတ်လားသမထကလည်းခင်ဗျားတို့အပ္ပနာဆိုင်မှာဟုတ်လားကိုယ်ကတော့ပြောလို့ပဲအဲနည်းနည်းလေးအပေါ်ရန်ကြောလောက်လေးလူသိတာတကယ်အနုတ္တရကိလေသာမသိတော့ကြည့်ပါလားဇံပြန်တဲ့ကိုယ်တော်ကြီးအော်ဖို့ဖို့နဲ့ကြတာဘာဖြစ်လို့အနုတ္တိကိလေသာကြီးကထလောင်တော့ဟိုမှာဇန်ဇန်စိတ်ကပြောက်ပြီးတော့ကိလေသာလည်းဝင်มาရောဖုံးစုအောက်ကြတာဒီတော့ဝိပဿနာမြတ်ကတော့တကယ်နိုင်တာဗျထကြွမဲ့ကိလေသာလွန်ကျွမဲ့ကိလေသာနိုင်တယ်ဘာလို့ဆိုဝိပဿနာမြတ်ကခင်ဗျားတို့စဉ်းစားကြည့်ဟောဒီနံပါတ်1အကွက်ထဲကစိတ်ရှုရှုရုပ်ရှုရှုဝေဒနာရှုရှုဟုတ်လားပညာသင်္ခါရရှိသတိပ္ပံ၄ပါးတဲ့တပါးပါရှိမဲ့ခင်ဗျားတို့၅ပါးမပေါ်ဘူးလားဟုတ်ပါဘူးဒါကြင်၅ပါးခင်ဗျားတို့ဟရိယဘုံမှာမကိမ့်ဘူးလားကိမ့်တော့ဟောဒီကတောက်မယ်မီတဏ္ဍာလာလေးလားဟုတ်ပါဘူးဟောဥပါဒဏ်ဟောမကုဆက်လောင်မယ်မီကာမဘဝဟုတ်ပါဘူးဟောတောက်မယ်မီရဲ့ကုဆက်လောင်မယ်မီရဲ့ငြိမ့်နေရဒီခန္ဓာနဲ့အောင့်နေတဲ့အနုတ္တရဆိုတဲ့သတိသဘောနဲ့ကိမ့်နေတဲ့ကိလေသာတွေကတော့မငြိမ့်ဘူးဗျဝိပဿနာမဲ့ကသူစဉ်းတန်းတဲ့သူမငြိမ့်တာအလွန်ထူးထူးလဲလဲခင်ဗျားတို့ကျုပ်တို့သိရတာသူဝိပဿနာအလုံးလုံးတာဘာကျေးဇူးများဟိုတောက်တင်ပြီးနဲ့ကုဆေလောင်မဲ့ပြီးငြိမ့်နေဖြစ်ပြက်မြင်နေတော့ဖြစ်ပြက်ကခင်ဗျားတို့လောဘကိလေသာထတောက်ကြလားဒေါသကိလေသာရောလာပါမလားဟိုဖြစ်ပြက်မြင်နေတယ်ဆိုတဲ့ကဟမ်အဝိဇ္ဇာကဝိဇ္ဇာဖြစ်နေတော့မောဟကိလေသာရောလာနေလားစဉ်းစားကြည့်ဟိုလို့စီခြင်းလို့ပြောတယ်လို့မယူပါနဲ့တကယ်အကျိုးပြည်တာကိုသိစီခြင်းလို့ပြောတာဒီဖြစ်ပြက်မဲ့ဆိုတဲ့ကခင်ဗျားတို့မောဟကိလေသာသိဖြစ်ပြက်ဆိုတဲ့ကောက
ตายอะไรแต่นาเป็นอะไรล่ะมันเลยเมื่อก่อนกันกินดาดาเดี๋ยวสิโรฮัลโหลลาบีมาช่วยอะไรล่ะมาลาเป็นเนี่ยช่วยอะไรมาลาเป็นเนี่ยช่วยอะไรอนุบาลานิยอดาฮัลโหลลาบีมาช่วยด่ากับอุบาลานิยอดาอ๋อที่ลูกขอละแต่ดอดาอะไรเป็นอะไรล่ะมันมาลาบูยามาลาเป็นเนี่ยกูช่วยพี่เพียงมีนี่เลยอายุเมื่อกี้งาบากินนี่โรโนบะดอดาโมอะไรดีขันยาบุมาบัวละဒီနေရာမှာမဲ့ကိတ်နေတော့ကဲလောဘမီးရောလောင်သေးလားဒေါသမီးရောမောဟမီးရောဟောဒါပြည့်ဒီမင်းငိမ့်လေကိလေသာမင်းငိမ့်ရဲ့အေးချမှုမရဘူးလားရဩဒါဝိပဿနာမင်းရဲ့အေးချမှုကလည်းသိတာမဟုတ်ဘူးတောင်းမဲ့မင်းနဲ့ကုဆက်လောင်မဲ့မင်းကိုငိမ့်တာဟိုအနုတ္တိယဒီခန္ဓာထဲမှာအောင့်နေတဲ့အနုတ္တိယကိလေသာမင်းရတော့ဝိပဿနာမဲ့ကမနိုင်ဘူးဗျလောကုတ္တရာမြစ်ကြမှာမဲ့ကပညာတကိန်းတာဆိုတဲ့တကြိမ်နဲ့ကြားတဲ့မဲ့ကြမှာအဲ့ဒီမိကိုညှိလို့ရမှာဒါပေမဲ့ဝိပဿနာမဲ့ကရှည်သွားမရှိပဲနဲ့လောကုတ္တရာမဲ့ကပေါ်ယူထုံးစံရှိရတယ်ဒီတော့ရှင်ယမကမှာ तू อ่ะ तू อยู่လဲอยู่သေးတယ် तू လည်းဝါရဖြန့်နေတာဘုရားဟောတော်မူတာ तू သိပါလားဘုရားတရားနာတာဟုတ်ဗျာဉာဏ်နာပုဂ္ဂိုလ်ပြိဋိဘံဆိုင်ဘာမှမဖြစ်ဘူးဆိုတော့ဒီခေတ်မှာအရိယသူတော်ကောင်းတွေကမစိတ်တော့သောတာပန်တရဂံအနာဂံညာတရားမရှိဘူးလားရှိတော့ဟေးရှင်ယမကမင်းဒီလိုမပြောပါနဲ့ဘုရားဘုံမတရားမဆွဆွဲပါနဲ့ဘုရားဒီလိုမဟောပါဘူးမပြောပါဘူးဆူညာတော့လေရရလားဒါဖြင့်အယူတစ်ခုစူးရင်ပြင်ဖို့ရလွှဲရလားမဉဏ်ဘုံညာခက်တာလားကိုစူးထားတဲ့အယူမပြင်နိုင်လို့ခက်တာလားယမကကသာရကပရာဏကဒီကဘုန်းကြီးတို့တရားဓမ္မခမရယူထားတဲ့အယူတစ်ခုကမှားနေတဲ့အယူပြင်လို့မပြင်ရဘူးမှန်တယ်လည်းမလုပ်ရဘူးညာဒိဋ္ဌိနော်ဒါမြင်ရမတင်နဲ့ခင်ဗျားတို့အုံးဆွဲတဲ့ကိစ္စအကိုင်းဗာဒိဋ္ဌိကဆွဲတာသတ္တရဒိဋ္ဌိမဆွဲဘယ်ဒိဋ္ဌိကဆွဲတာအဲ့ဒါမှန်မှန်သိလို့ခင်ပြင်မှလားဆိုတော့မပြင်ရဘူးမပြင်ရဘူးရန်ကုန်မှာပြင်ရင်လို့အစိုးကမမှန်းသိလို့ပြင်ရင်တော့ကိုယ့်အကူမဖြိုးရဘူးတင်းတော့ကိုယ့်အကူတင်တာအဲဒါမဖြိုးရတော့ရှင်ပြပြင်တော့ပြင်ရင်လည်းကိုယ့်အကူမဖြိုးရဘူးဒါဖြင့်အိမ်နံပါတ်ပေးရငါငါလာဖြုံးမယ်ဖြုံးတော့ဘာဖြစ်လို့မားမြေဖြုတ်တာပဲပြုတ်သွားတာရှိတာပဲဆိုတော့နေအယူပြုတ်ဖို့ရည်ကြီးတယ်ဒီအုံးဒီပြုတ်သွားရင်လည်းအယူကမပြုတ်ရင်ခက်တယ်တခုခုဖြင့်ကင်ပြီလာတာကိုပြောတဲ့လူကကိစ္စမျိုးဖြုတ်တဲ့လူဒုက္ခရောက်မှဆိုရသေးတယ်ဆိုတော့အမေကကတတကလာသေးတာမလာဘူးလားလာလားဒိဋ္ဌိကကိုကတိကဒီတော့ဘုန်းကြီးတပည့်တွေကသီလရှင်ဒေါကုမာကြီးဆိုတာရှိတယ်သူကအရှင်ပြမကြွနဲ့တပည့်တော်မှလိုက်ဖြုံးနည်းသူကသတိရှိတယ်ဖြုတ်ပြီးလာပြီးတော့တခါလေရှိတယ်တပည့်တော်ဒီယူဆွတ်ပါတယ်ဘုရားရှင်လှူတာဗျာဘုန်းကြီးကဒိဋ္ဌိဝတ္ထုတွေရတာလေအဲ့ဒါရတာသိဝန်းတာလားဒိဋ္ဌိပြောင်းဟောတာတကယ်ပြုတ်သွားတယ်ဆိုတော့အတိနဲ့တကယ်ဆင်းလို့ဖြုတ်ရဲတာခုခင်ဗျားတို့ဟောဒီထဲကလူမဲ့ပုဂ္ဂိုလ်တယောက်မှမရှိအိမ်မှာတော့ရှိရဖြုတ်ပါလားဆိုတော့ပြောတာလွယ်တယ်တော့ကြခါတော့ကိုခါမှာဟမ်ပြောတဲ့ပုဂ္ဂိုလ်အိုးပြောတဲ့ပုဂ္ဂိုလ်ကိုယ်ပဲဆိုဗျာဒီဘုန်းကြီးကြားလာဘောပြန်တော်မူတာရံဝေကရေအောင်ဇာကု23ဝါရရဘော24ဝါရဝင်တော့မှာကိုင်အစိုးကြီးရဲ့ကိုင်မှာဘောမဥပင်တော့လည်းဒီလိုပဲဒီဘုန်းကြီးတရားနာကြတယ်သူတို့စီကြတော့ရင်ငန်ပိုင်မောင်ရှင်လေးရဲ့ရှိတာဘူးအဲ့ဒီမှာရောနဂရောကလည်းရှိတယ်ဇိဒ္ဓနာကရှိတာဗျာအဲ့ဒါတနည်းကြတော့လာတယ်လက်ကောက်တယ်လို့ဝတ်ထားရတာတခါတည်းကိုဟိုဒေါံစင်နရောက်တော့မလို့ပဲဟိုကောဘကလူကြီးတွေအရှင်ပြနတ်ကတော်တော့လာတယ်လေညာအရှင်ပြဟောလိုက်တာလေလာပါစီကွာလာပြီးကတော့အရှင်ပြတကယ်နတ်မယုံဘူးလားမယုံဘူးကြီးတော်နတ်ကတော်ကန့်ခန့်ကန့်ရင်တို့ကန့်လှုပ်ရှင်လို့လှုပ်မယုံဘူးသူလည်းမယုံဘူးလေဗျာဒီဘုန်းကြီးအဲ့လိုပြောတော့မှတတိတော်မှလည်းမယုံဘူးဘာလို့လုံးလဲအစားချောင်နေအ
ခုန်ကြီးရဲ့ဝေဝေကောင်းနေတာအစားကြောင်တယ်လူဘောင်းတော်တစ်ခုစီ200လည်းဟုတ်တယ်300လည်းဟုတ်တယ်လူစင်တန်းကြည့်ပြီးသူကဘောင်းတော်ချလိုက်တာပဲအမေရိကရောက်တော့လေဒီတိုင်းပဲဗျမင်းရင်ဟောရင်5 5ဒေါ်လာရေရရာချီတာ900လည်းမကောက်1000လည်းမကောက်အာသူ့ဖီမီတွေဘယ်လူဖြစ်နေလဲညာလူဖြစ်နေလဲဆိုဟိုးလှုပ်လိုက်တာဘာပြောကောင်းလဲအဲ့ဒီနောက်ကျတော့ဝိုက်နေတာဒီဒိဋ္ဌိပြုခန်းကျတော့15ရောက်လောက်လာနိုင်ကိုတော်တော်များနေ15ရောက်အယောက်20အာဒါသိညတာလေဘောကိုတော်လေးကပြောတော့တာဒီရင်မတတ်ရင်နိုင်ငံညာထွက်လို့မဖြစ်ဘူးဘုန်းကြီးတောင်လဲဆိုဒီရင်မေးဘူးကအရင်လာတာတရားမေးဘူးကနောက်မှာဓမ္မဋိဌာန်ပြောတာနော်အမတတ်တဲ့ပုဂ္ဂိုလ်တွေရောမဖြစ်ဘူးလားဖြစ်ပါတယ်။ဘုရားတတ်တဲ့ပုဂ္ဂိုလ်တွေကလတ်လာပါရှင်။မတတ်တဲ့ပုဂ္ဂိုလ်ကတော့ကိုဆုံးကိုချက်ကြဘူးဖြစ်နေတာ။ကိုရင်းနေကိုကျူတော့ဟာလား။အဲ့တော့ဒိဋ္ဌိကမားတာလည်းမပြင်းဘူး။မှန်တယ်ကြတော့လည်းခါကြတော့မဲခင်လုံးကြတော့လည်း तू ဟာဒီကန့်ွက်နေတာ။ဘယ်တော့ကြောက်စရာကောင်းတဲ့တရားတော့။ဒါကြောင့်ယဉ်ဝလှန်တန်းလန်းနေနေမဖြုတ်နေကွ။ဒိဋ္ဌိရင်ပြောအောင်လို့မင်းတဘွားတခါဒီမှာနှခါမသိဘူးဒိဋ္ဌိမပြုတ်ဘဲနဲ့ဒိဋ္ဌိတဏ္ဍနဲ့သိရင်အလောင်းအသုံးသာကံကျိုးပြေဒေဦးရှုပ်မနေနဲ့ဟုတ်ကောက်မီးလောင်နဲ့မငိမ့်နဲ့ကွာနောက်သာဒိဋ္ဌိရင်ပြုတ်အောင်လို့မပြုတ်ရင်ခင်ဗျားတို့အလောင်းအသုံးသာကံကျိုးပြေဒေဦးပဲဒါဆရာတော်ကိုယ်တိုင်မိန့်ရှိတာနိတိနာနာပြောတာလားဖြစ်စဉ်ကပြောတာလားဒိဋ္ဌိကပဲလေးပါပို့တာပဲခင်ဗျားတို့ကပဲလေးပါတော့လွတ်ချင်တယ်အဲ့ဒီလိုပဲကြောက်ကြောင်ဒိဋ္ဌိကြတော့ဟမ်မဖြုတ်ရဘူးသတ္တရာဒိဋ္ဌိကတိတ်ဆိုးတယ်နော်မှားတာလည်းမပြင်းရဘူးမှန်တာလည်းမလုပ်ရဘူးသူအုံဆွဲတာကမြအုံတလုံးဆိုကိုယ့်ခေတံဖို့မသေးဘူးဘယ်လောက်ရှိရောဆိတ်တော့တာဟမ်မဟုတ်ငါ့ကဒါအုံဒီယူယူတင်ဒစ္စကိုတွေဘာတွေချင်းတွေဘာတွေကတော့လဲမမညာဦးမ900လောက်ရှိတယ်ဗျအဲ့ဒီ disco ချင်းရောပါဘူးလာလူသွားတာအဲ့ဒီအခြေကိုအောက်ချတော့ဂျူးရဲ့လူပဲရှိစိတ်ကောက်ဂါလိယူရမှာလေမီးရှို့ပါလူစားခဏထားတယ်ညကြမီးရှို့ပြန်ပါဘူးမမသူကပြန်ရောက်စားရင်လူပါတဲ့အရှင်ပြန်100တော့ရတယ်ဗျမရှို့ပါနဲ့တဲ့တပြည့်တို့100လောက်300လည်းမရဘူးမလောက်ချင်းအပေါ်တက်လာငါပြေးမယ်ဒီဥစ္စာရောင်းပြီးပြီးဝါရပြန်လို့ဖြည့်သွားမှာပေါ့ဒိဋ္ဌိပြောင်းဖို့ဟောတဲ့ဘုန်းကြီးကသူ့ချင်းကိုရောင်းစားပါလေသူသွားရောရှင်းမရှင်းရလားဒါဖြင့်ရှင်ရမကမှာအေးအုတ်စီတာလေးကြီးကပိုးစုတယ်ဒါတခြားကြောင့်လားနိဗ္ဗာန်သဘောမကြဘူးအဲနိဗ္ဗာန်သူရင်းတဲ့သဘောကြောင့်ပြောပြီးခင်ဗျားတို့လူခန္ဓာအစတခြားလားဇာတိလားဇာတိကနေခုခင်ဗျားတို့ပဲတဲ့ရောက်ဇရာတဲ့ရောက်ပြီဇရာကနေဖြာတိဖြာတိကနေပြီးနောက်ခင်ဗျားတို့တွေ့ရမှာတခြားလားမရဏလားဒီကဏ္ဍနောက်ဆုံးစွန့်ပြရမယ်လीတုတ်သားမှာမစွန့်ပြရဘူးလားအဲမရဏပြီးတော့ခင်ဗျားတို့ပုထုဇဉ်သိရင်နောက်ဇာတိပြန်မလာဘူးသောတာပန်သိရင်လည်းနောက်ဇာတိပြန်မလာဘူးဇရာကံသိရင်ရောလာမယ်အနာကံသိရင်ရောအောင်မဲ့တုတ်တော်ဝါသာဇာတိရှိတယ်။ gain ညာနာလီမွေးတယ်ဆိုတာတော့ထုံးစံမရှိဘူး။ရှိရလား။ဘယ်နှဘဝမရှိတာမွေးတယ်ဆိုရင်ဒုက္ခရောက်တော့မှာ။ရှင်းအောင်လို့ပြောရတာ။သူလည်းဇရာနဲ့မတွေ့ရဘူးလား။ဇရာနဲ့ဇာတိကြမှာညာနာဖြစ်အောင်သူကြိုးစားတယ်။ဆိုတော့ဒီဇာတိတော့မလွန်နိုင်ဘူးနော်။မတွေ့ရဘူးလားတွေ့ရမှာ။နောက်ဆုံးသုတိပရိနိဗ္ဗာန်စိတ်မကြဘူးလား။ဒါပြီးနောက်ပြီးတော့ဇာတိလာသေးတယ်။ဟောအဇာတိနေမှာဒုက္ခသိမ့်သွားလဲဆိုဇာတိဒုက္ခမသိမ့်ဘူးလားသိမ့်တယ်ဉာဏပုဂ္ဂိုလ်ပြိဋိဘံသာနာနောက်ဇာတိဒုက္ခလာသေးလားသရဒုက္ခရောဇာတိဒုက္ခရောဟမ်မရဏဒုက္ခရောသူဒုက္ခသိမ့်သွားတယ်ဆိုတာဘုရားဟောတာအမှန်ပဲသို့တော် तू ကဒီပြိဋ္ဌသမုပ္ပါမရှင်းတော့ခန္ဓာလန်းစင်မသိတော့ဒီသုတိမရဏပြီးတော့ဟိုမှာဉာဏပုဂ္ဂိုလ်ကြတော့နောက်ဇာတိလာသေးလားအေးနောက်ဇာတိမလာတာသူ့ဒုက္ခသူသိမ့်သွားတာပေါ့သူ့ဒုက္ခသူသိမ့်သွားတော့ဘာမှမရှိတာလားဒုက္ခသဘောရောက်သွားတာအေးအဇာတိမောလောင်စာနဲ့မီးရှင်လောင်စာသိမ့်လို့မီးမြင့်ရမရှိဘူးလားရှိရ
ပရိသတ်နေခြင်းရှင်ပရိသတ်မနေတဲ့သဘောမရှိအောင်လား။ဥခြင်းရှင်မဥတဲ့သဘောမရှိအောင်လား။နာခြင်းရှင်မနာတဲ့သဘောမရှိအောင်လား။သိခြင်းရှင်မသိတဲ့သဘောမရှိအောင်လား။လောကဆန်းကျင်ပဲရှိတာပဲဗျာ။ဒါကြောင့်ယန္တာပုဂ္ဂိုလ်ပရိနိဗ္ဗာန်ဆံပြီးနောက်ဇာတိမလာတာသူဒုက္ခသူသိမ့်သွားတာ။သူဒုက္ခသူသိမ့်သွားတော့ဒုက္ခသဘောသူမရောက်ဘူးလားရောက်။ဒါနိဗ္ဗာန်အတူနည်းနဲ့နားလည်အောင်ဟောတာ။နိဗ္ဗာန်ကြတော့ရှင်မကကိုအကျဉ်းရှင်းပါလိမ့်မယ်လေ။ကုတော့နိုင်ကြည့်လို့တော်ကြအောင်သူဤတရားတော်ကိုမုဂုဝိပဿနာ long life foundation စင်မီကျွန်းမှ cd တပြားအဖြစ်ကူးယူပေးပါသည်